Tara Piadi Gambia Muye, Dinner or Simility to a child, Tara Pia and Namarago, General Ships or Chimambare. Abipanji Gomari Alango, General Merry Christmas, Locon Sata Chemare. The other Kenya Jizero RP General Natal Nase Kunde Christmas, a chain Katamiago General Yashi gave Pipare. The Jadilo Christmas chain Katamia, General Nine, Christmas Nessa the Tins Agaribu, Chapio Winabu and Chapare. The name original a genius song the Dinsaga Supiroma Council. She look at Crimin Jankanji ne, a buying a shikan in the state ringo, Jano, cheap you Bidoma, Wingabu and Jano, Piacentara Pipare. She was a cheap you Menuquadogo, along to Tuba Jana Sibu and Jano, Pacha, Beach and Mare. She look at Crimin Jankanji ne, a buying a shikani, Setico, Jano, she was a Pachamare. She look at Crimin Jan, a kanji ne, a buying a shima seti. Tobima to tango the Nyaka to yanai decule. Mimi to sugo soundly jadi kiwi. Tara Pia Gangi demand the through Nama Pola Yui. But when Jinai, Tara Pia Bondo turned out the pie. Through the alone Chow Yon Chendo Yao Jai. Gangi de Mangale, Chow Yon Chim Shijane. Lu abound the alone 1 year wonders at the ringo. Ngadi Dindo a Jabio Yai. Yenidring, Dawe in your night the king critto dihudo, get in the shandy, Tindo Bulunga, Farm Yin Chingo, Kando movie. Celebrama, Shinluka Criminjan, a kanji nitegabe, a buying a Sangagani Bidoma, Jano, second out bring with Sapi, Papi Chamare. Gang and demando the Gangin Bundu Pian Japima, Totindoga, Naro the Bellin Yudu. Toaja Gong An Tarapia the Popia Domudo, E. Muyago, Chija Gong An who a chin pure so beating a linian dwai Marini Jota Golagao, Noasqua night, take challenge Shito to Nebulagao, Twija E. Twinian Bima, Mimido Jado to Dunga a chance a gago, and not appear pure cha E. To Dunga a chango, and not appear. Piocha E. Celebrama Jano Hibe Owarasa Kanji Nitega Jansa the Cheku Celebrama Papi Chamare Hibe Owarasa Kanji Nit Apange Sali Sanga Pipare Totangero the Atuidani Sassan Jado Jao Crito the Adikanamudo Api the Jintiago Asuyado Turihudo Mana the Gugu, Chope, Piasiching Alagao. The Bigo Jawi Tatalong, Chon Kanyado Drugo, Keluching Alagao, Todungero in Nitu, Atui Atago, Sound you domu e. Pachador and Nukato Hakis, Piashan, County Pilare, County Pitare, 2 year. No doctor de Azakana Piti Rachel, Jana and Nukato Apia Tati Boma Pia the King, at the Pampiale, County Pibasi, Nukato cannot stump Chabasu. Jesus Shampa. Kurago Chisu Tene, Chisro Bango Chimamare, the immediate Chimidian Daru, County Babiloma. Natana say, Dizemala Nasanga in the Yauti, Jama Sakorapia, Posan La Doja, Chisro Bango Chimamare. Creta Yeshupia Luzatigo, Cane Muyago, Champi Biloma, Taro Chisro Chimanche, Tatana Puche Muyago Puni, Kulo Christmas Katamiama. Christmas didn't appear that the Goropia, 2 Tiba Sakapioba. This house and a county mangla Pisiba. Christmas Shente Samlare, cutting the Mamingla Miagule, Nigumonoma Titi at the Dama, Piwa Konosa Goropia, Tayao Kansasiba. Letoma, no quite a winga chen api, Taro Tua Korogo, Koko Muyago, let on I Sakade Kama. Yeshupia in the Tona, and I Chimon and Chinago let on I, Saka Anamare, apart our Messado Piashin. Amen. Piakin Jizuro Api, General Dinima, Natana say ye. Christmas season, my general, Jamas on a general, Taman Bidoma, Bowen Queen Yara, Pipar. A unity don't want to look at China is so yin. I think on your Christmas season, Jala is so yin, general. Bidu Uyin la, Tamamalushin, Gando Imala general, I think to the Dari, Susie Bidoma general, Piata King general, a Tutua, with you go quick at Pipar. The Natana say Maro, General Alon Dear Dime.
ကမ္ဘာကပ်ရောဂါဖြစ်တဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်ကျွန်တော်တို့ဘာဖြစ်လဲဆိုရင်အသင်းတော်တွေပိတ်ထားရတာအခုဆိုရင်6လကျော်လောက်ရှိလာပြီဖြစ်ပါတယ်ကျွန်တော်တို့အတူတူဝိပုကိုယ်ွယ်လို့မရဘူးအတူတူမိတ္တာရဖွဲ့လို့မရဘူးအသင်းတော်ရဲ့ဝိပုအစီအစဉ်တွေပိတ်ထားရတယ်မိတ္တာရအစီအစဉ်တွေပိတ်ထားရတယ်ယုံကြည်သူတွေအချင်းချင်းနွေးနွေးထွေးထွေးနဲ့ဟာလာ2019မှာတို့လိုမျိုးကျွန်တော်တို့ဟာလာထိတွေ့ဆက်ဆံလို့မရတဲ့အနေအထားဖြစ်ပါတယ်ကဲဘလို့ပဲဖြစ်ဖြစ်ဟာလာကျွန်တော်ဒီနေ့မှာဒီ online ကနေကျွန်တော်အတူတူကဝိပုကိုယ်ွယ်ရတာဟာကြီးမားတဲ့ဘုရားသခင်ပြင်ဆင်ပေးတဲ့အမှုရာတစ်ခုဖြစ်ပါတယ်ကျွန်တော်ဒီကဘာကြီးကိုကျွန်တော်လေ့လာကြည့်တယ်ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့မှကျွန်တော်နောက်ဆုံးသတင်းပေါ့ဒီမနေ့သတင်းကိုကျွန်တော်ကြည့်တဲ့အခါမှာသေဆုံးပြီးတဲ့လူကဘယ်လောက်ရှိသွားပြီလဲဆိုရင်3,900,4,9340ဒါကနောက်ဆုံးသတင်းအရကိုယ်ဆက်ခံရတဲ့သူကတော့ဘယ်လောက်ရှိသွားပြီလဲဆိုရင်89,900,2,9,121ယောက်ဖြစ်ပါတယ်ပြန်လည်သက်သာလာတဲ့သူကတော့56,3,2,558ယောက်ဖြစ်ပါတယ်လောလောဆယ်လူနာအနေနဲ့ဟလာဆေးရုံတွေမှာအိမ်တွေမှာကုသမှုကိုခံယူနေတာကတော့23,8,5,423ယောက်ဖြစ်ပါတယ်ဆိုတော့ဒီကျွန်တော်တို့မနစ်ကနိုဝင်ဘာလောက်ကနေတရုတ်ဝူဟန်မှာစခဲ့တဲ့ဒီကိုရိုနာဗိုင်းရပ်စ်ဒီကပ်ရောဂါဇိုးကြီးဟာကမ္ဘာသူကမ္ဘာသားတွေကိုချင်းချောက်လာတာတစ်နှစ်ကျော်လောက်ကျွန်တော်တို့ရှိသွားပြီဖြစ်ပါတယ်ဆိုတော့ဒီချင်းချောက်ခံရတဲ့အတွက်ကြောင့်ကျွန်တော်တို့ဘာကိုမျှော်နေကြပြီလဲကာကွယ်ဆေးဘယ်တော့ထွက်မလဲကာကွယ်ဆေးကိုကျွန်တော်တို့မျှော်တယ်ကာကွယ်ဆေးထွက်တဲ့သတင်းတွေလည်းကျွန်တော်တို့ကြားရပါတယ်ဟလာအမေရိကန်ကကာကွယ်ဆေးထုတ်နိုင်ပြီရုရှားကကာကွယ်ဆေးထုတ်နိုင်ပြီကျွန်တော်စောစောကလည်းသတင်းလေးကိုသိချအောင်ပြန်ကြည့်တယ်အီတလီတို့အစ္စရေးတို့တရုတ်တို့နော်နောက်ပြီးတော့မှကျွန်တော်တို့နိုင်ငံတော်တော်များများပေါ့ကာကွယ်ဆေးထုတ်နိုင်တယ်ဒါပေမဲ့ကာကွယ်ဆေးထုတ်နိုင်ပြီမဲ့ကာကွယ်ဆေးတွေကိုကျွန်တော်လေ့လာကြည့်ပြန်တော့လေကာကွယ်ဆေးပေါ်လာတာဟာကိုရိုနာဗိုင်းရပ်စ်ရဲ့ချိန်ချောက်မှုကိုခံနေရတဲ့ကမ္ဘာသူကမ္ဘာသားတွေအတွက်သတင်းကောင်းဖြစ်ပေမဲ့အဲ့ဒီကာကွယ်ဆေးကဘလို့ပြန်ဖြစ်ပြန်လဲဆိုတော့တချို့ကာကွယ်ဆေးကလူ100ထိုးရင်93ယောက်လောက်အတွက်ပဲအာမခံချက်ပေးနိုင်တယ်တချို့က95ယောက်အကောင်းဆုံးဆေးတောင်မှ68ယောက်လောက်ပဲအာမခံချက်ပေးနိုင်တယ်ပြောချင်တာအယောက်100ထိုးရင်93ယောက်လောက်ကတော့ကာကွယ်ဆေးရဲ့အာနိသင်ခံစားရမယ်ဟာလား9ယောက်လောက်ကတော့သေနိုင်တယ်ပေါ့ဗျာနော်တချို့က100ထိုးရင်95ယောက်ကာကွယ်ဆေးရဲ့အာနိသင်ခံစားရမယ်ကျန်တဲ့9ယောက်ကတော့မသေချဘူးတချို့ကတော့68ယောက်မှာယောဂကာကွယ်နိုင်မယ်ကျန်တဲ့3ယောက်ကတော့အဖိတ်စင်ရှိနိုင်တယ်ဒါမျိုးကျွန်တော်ကြားရတယ်တချို့ကြတော့လည်းဗာတွေ့ရလဲကာကွယ်ဆေးထိုးတာတော့ဟုတ်ပါပြီတဲ့ကာကွယ်ဆေးရဲ့လူရဲ့ကိုခံအားကိုမြင့်တင်ပေးနိုင်တဲ့ကာလက3လသို့မဟုတ်6လလောက်ပဲဆိုလိုချင်တာဒီကာကွယ်ဆေးက6လတစ်ခါလောက်3လတစ်ခါလောက်ပြန်ထိုးနေရမယ့်ပုံစံမျိုးလို့ယူဆလို့ရတယ်ကာကွယ်ဆေးတော့ထွက်ပါပြီရာနှုန်းပြည့်မကာကွယ်နိုင်ဘူးကာကွယ်ဆေးတော့ထွက်ပါပြီကာကွယ်ဆေးရဲ့ခန္ဓာကိုယ်ထဲမှာအလုတ်လုံနိုင်တဲ့သက်တမ်းကလည်းဘယ်သူမှမခံမနိုင်ဘူးနောက်ဆေးကုမ္ပဏီတွေကလည်းဗာပြောလဲကာကွယ်ဆေးထိုးလို့ဘေးဥပတစ်ခုခုဟာလားဒီ side effect တွေတစ်ခုခုဖြစ်ခဲ့ရင်တော့မှတာဝန်မယူဘူးဒီဆေးနဲ့ပတ်သက်ပြီးတော့ငွေပြန်ပြီးတော့မလျော်ပေးနိုင်ဘူးပေါ့စသည်ဖြင့်ကျွန်တော်ဒီနေ့ပြောချင်တာပါလေကိုရိုနာဗိုင်းရပ်စ်ရဲ့နှိပ်စက်ခြင်းကိုခံနေရတဲ့ကမ္ဘာသူကမ္ဘာသားတွေအတွက်ကာကွယ်ဆေးထွက်လာတယ်ဆိုတာသတင်းကောင်းဖြစ်ပါတယ်ဒါပေမဲ့ဒီသတင်းကောင်းဒီအာမခံချက်အပြည့်အဝပေးနိုင်တဲ့သတင်းကောင်းတော့မဟုတ်ဘူးသတင်းကောင်းတော့မဟုတ်ကဲကာကွယ်ဆေးထွက်ပါပြီတရားမှာတရားအာမခံချက်ပေးနိုင်တယ်ဆိုအောင်တော့ဆင်းရဲတဲ့ဖွံ့ဖြိုးတိုးတက်စေနိုင်ငံတွေအတွက်တော့ကြီးမားတဲ့စိန်ခေါ်မှုတရားဖြစ်ပါတယ်အခုဆိုစင်ကာပူနိုင်ငံမှာလွန်ခဲ့တဲ့2ရက်လောက်ကဘာတွေ့ရလဲကာကွယ်ဆေးတွေလေရင်ပေါ်ကနေချတာတွေ့ရတယ်ဆင်းရဲတဲ့နိုင်ငံတွေအတွက်တော့ဒီဓာတ်ပုံတွေဒီဗီဒီယိုဖိုင်တွေကိုကြည့်ပြီးတော့မှကျွန်တော်တို့သေကြယုံကလွဲပြီးတော့မှကျွန်တော်ဘာမှမတတ်နိုင်ဘူးကြည့်ပဲကြည့်မျက်စိနဲ့မြင်ုံမျှတာဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေမှန်ပါတယ်ဒီကာကွယ်ဆေး COVID-19 ကာကွယ်ဆေးထွက်ပေမဲ့ဒီကာကွယ်ဆေးသည်ကဘာတကဘာလုံးကိုဝမ်းမြောက်ခြင်းအပြည့်အဝပေးနိုင်တဲ့ကာကွယ်ဆေးမဟုတ်ဘူး COVID-19 သည်လေ
ကဘာသူကဘာသားအားလုံးကိုချင်းချောက်တာမှန်ပေမဲ့ကုသခံရသောသူများယောဂအခန်းရှိသောသူများအတွက်တော့ပို့ပြီးကြောက်စရာကောင်းတာဖြစ်ပါတယ်ကျမကြီးတောင်တောင်မိတဲ့သူတွေအကာအကွယ်ပစ္စည်းတွေတုံးဆွဲပြီးတော့မှတတိဝရိယနဲ့စီမင်းစည်းကမ်းတွေနဲ့ညီသွားလာတဲ့သူတွေအတွက်တော့ပမာဏပြုတ်စရာမလိုတဲ့ကိစ္စတစ်ခုလို့ဖြစ်နေတာဖြစ်ပါတယ်ဒီနေ့ချစ်တော်မိတ်ဆွေကျွန်တော်လူသားတွေတတိမထားမိတာကဒီလူသားတွေက COVID-19 ကိုပဲဂရုစိုက်နေတယ် COVID-19 သိနိုင်တယ် COVID-19 ကငါတို့အန်တရပေးနိုင်တယ်လူတွေမသိတာကလွန်ခဲ့တဲ့နှစ်ပေါင်း 6000 လောက်ကတည်းကကျွန်တော်တို့လူသားတွေကိုလူသားမျိုးနွယ်စုတရက်လုံးကိုချင်းချောက်လာတဲ့ကပ္ပကတ်ယောဂါဆိုးလို့ခေါင်းစဉ်တက်ရင်လည်းတက်လို့ရတဲ့အပြစ်ဆိုတဲ့ယောဂါကြီးဟာကျွန်တော်လူသားတွေကိုချင်းချောက်လာတာနှိပ်စက်လာတာအနိုင်ကျင့်လာတာနှစ်ပေါင်း 6000 ရှိသွားပြီဖြစ်ပါတယ်ဆိုတော့ COVID-19 ကကူးစက်တဲ့သူပဲကူးစက်တဲ့သူတောင်မှအရောက်တိုင်းမသိနိုင်ဘူးနော်ကိုခံအားနေတဲ့သူတွေယောဂအခန်းရှိတဲ့သူတွေကုသမှုခံယူတာနောက်ကျသွားတဲ့သူတွေသိနိုင်တယ်ဒါပေမဲ့အပြစ်ဆိုတဲ့ယောဂကတော့ကျမ်းစာကပြောလဲလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်တယ်လို့ယောမ9:2ရဲ့အဆုံးပိုင်းမှာပြောတဲ့အတွက်ကြောင့်အပြစ်ဆိုတဲ့ယောဂကတော့ကဘာသူကဘာသားလောလောဆယ်ကဘာမှာတန်ပေါင်း 9000 ရှိရင်တန်ပေါင်း 9000 လုံးကိုချင်းချောက်ထားတဲ့ယောဂတနည်းအားဖြင့်ပြောမှဆိုရင်တန်ပေါင်း 9000 လုံးမှာဆွဲကပ်နေတဲ့ယောဂတနည်းအားဖြင့်ပြောမှဆိုရင်လူဘက်ကနေချိမယ်ဆိုရင်ဘာကာကွယ်ဆေးမှဖော်ဆက်လို့မရတဲ့ဟလာ COVID-19 ကာကွယ်ဆေးကတော့အယောက်100မှာ93လား95လား99လားအာမခံချက်ပေးနိုင်တယ်သက်သာစေနိုင်ဒါပေမဲ့အပြစ်ဆိုတဲ့ယောဂအတွက်တော့လူသားတွေဘက်ကဘာကာကွယ်ဆေးမှဘာကုသဆေးမှတီထွင်လို့မရဘူးအပြစ်ဆိုတဲ့ယောဂကူးစက်ထားတဲ့လူသားမျိုးနွယ်တစုလုံးဟာအပြစ်အခသေခြင်းကိုတရားမှတရားသွားဖို့သေချာနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တရားဟောချက်ခေါင်းစဉ်တတ်ထားပါတယ်အကြီးမြတ်ဆုံးသောသတင်းစကား COVID-19 ကာကွယ်ဆေးပေါ်လာတကယ်ကောင်းမွန်တဲ့သတင်းစကားသတင်းကောင်းတစ်ခုတော့ဖြစ်ပါတယ်ဒါပေမဲ့ကဘာပေါ်မှာသတင်းတကာရဲ့သတင်းတကာရဲ့အထွတ်ယာနှုံးပြည့်ကြီးမြတ်တဲ့သတင်းစကားတော့မဖြစ်နိုင်ဘူးမဟုတ်နိုင်ဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီ2020 Christmas မှာကျွန်တော်အနေနဲ့ COVID-19 ကာကွယ်ဆေးပေါ်လာချက်အားရစရာကောင်းတဲ့ကျွန်တော်ဘဝအသက်တာကိုကြီးမားတဲ့ဝမ်းမြောက်ခြင်းပေးနိုင်တဲ့ကြီးမြတ်တဲ့သတင်းစကားနဲ့မိတ်ဆွေကိုကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒီကြီးမြတ်တဲ့သတင်းစကားအကြောင်းကိုကျွန်တော်ဗမာသွားတွေ့နိုင်လဲဆိုရင်ရှင်လုကာခရစ်ဝင်ကျမ်းကျွန်တော်ဖတ်သွားတဲ့အခန်းကြီးနှစ်အပိုက်ငယ်8ကနေ20အတွင်းမှာဒီကြီးမြတ်တဲ့သတင်းစကားအကြောင်းကိုမိတ်ဆွေနဲ့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒီနေ့အချက်3ချက်နဲ့ကျွန်တော်ဖော်ပြပေးခြင်းတယ်ကဲအကြီးမြတ်ဆုံးသောသတင်းစကားလို့ခရစ်စမတ်မှာကောင်းကင်တမန်သိုးထိန်တွေကိုလာပြောခဲ့တဲ့သတင်းစကားကိုကျွန်တော်တို့ဘာလို့ခေါင်းစဉ်တက်နိုင်တာလဲဘာလို့ချေမုန်းပြီးတော့မှဘာလို့ချီးမြှောက်ပြီးတော့မှဘာလို့တင်စားပြီးတော့မှခေါ်ဆိုနိုင်ရတာလဲတော့ဒီလိုစဉ်းစားဖို့ဖြစ်ပါတယ်ကဲနံပါတ်1အချက်သွားရအောင်နံပါတ်1အချက်ကတော့ကောင်းကင်တမန်သည်ဘက်လင်မြို့ရဲ့အပြင်ဘက်မှာသိုးတွေကိုထိန်းချောင်းနေတဲ့သိုးထင်းတွေကိုမေရှိယသခင်ကယ်တင်ရှင်လာမွေးမယ်ဆိုတဲ့သတင်းစကားကိုလာပြောတဲ့အခါမှာဒီသတင်းစကားဒီဘာကြောင့်ကြီးမြတ်သောသတင်းစကားဖြစ်ရလဲဆိုရင်နံပါတ်1အဲ့သတင်းစကားရဲ့ခိုင်ခန့်မှုကြောင့်ပဲဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေသတင်းစကားရဲ့ခိုင်ခန့်မှုကျွန်တော်သတင်းတွေထွက်လာတဲ့အခါမှာသတင်းတွေကတော့အမျိုးမျိုးပဲနော်နိုင်ငံရေးသတင်းစီးပွားရေးသတင်းချမ်းသာရေးသတင်းတွေထွက်လာတဲ့အခါမှာသတင်းတိုင်းကိုကျွန်တော်ဒီခေတ်ကြီးမှာယုံလို့မရကျွန်တော် Facebook မှာအရင်တော့သတင်းတွေတွေ့ရလိမ့်မယ်နော်ဘာသတင်းတွေ့ရလဲကျွန်တော်ဥပမာပေးမယ်နီပေါနိုင်ငံမှာတဲ့အေဝံဂေလိဟောတဲ့အေဝံဂေလိဆရာတယောက်ကိုတဲ့နီပေါနိုင်ငံမှာရှိတဲ့အာနာပိုင်တွေပြည်သူတွေကဟာလာတရားစီရင်နေဆိုပြီးတော့မှအောက်ခံပေါင်းမီလေးနဲ့အပေါ်ပိုင်းမှာအဝတ်မပါတဲ့လူတယောက်ကို
တစ်တိုင်မှာချိတ်ထားပြီးတော့မှမီးရှို့နေတဲ့ဓာတ်ပုံလေးတက်လာပါတယ်။ဟာလူတွေကစိတ်မကောင်းကြဘူး။အောက်မှာရေးကြတယ်နော်ကျွန်တော်ခရစ်ယာန်တွေလည်းအယုံလွယ်တဲ့အထက်မှာပါလားမပြောတတ်ပါဘူး။ဟုတ်လား။ဘုရားရှင်နာမဘုန်းကြီးပါစေ။ဆရာအားဖြင့်ဘုရားနိုင်ငံတော်ခြေပြန်ပါစေ။အာမင်။ဟာလေလုယာရေးထားတယ်။တရက်နေ့လောက်ကြာတဲ့အခါမှာသတင်းတစ်ခုပြန်တက်လာတယ်။ဘာသတင်းတက်လာလဲ။အဲ့သတင်းကအတူတဲ့။တကယ်သတင်းကလွန်ခဲ့တဲ့နှစ်အနည်းငယ်ကလေးကဖြစ်ပြီးပြီတဲ့။အဲ့ဒါဘာလဲဆိုရင်နီပေါနိုင်ငံမှာရက်ကွက်ထဲမှာတခိုးတယောက်ကိုဖမ်းမိတယ်။အဲ့တခိုးကိုသူတို့စောစောပြောသလိုပဲနော်။ခန္ဓာကိုယ်အပေါ်ပိုင်းဗလာချင်းအောက်မှာအတွင်းခံပေါင်းမီလေးနဲ့တိုင်မှာခြီးပြီးတော့မှအဲ့တခိုးကိုသူတို့မီးရှို့ပါတယ်။ဒါပေမဲ့သတင်းအမှန်မှာတော့အဲ့တခိုးကမီးလောင်ပြီးမတည်သွားဘူး။ခြေတောက်လေးပါလေးနည်းနည်းပါးပါးအပူဟပ်ပြီးတော့အချိန်မီအာနာပိုင်တွေကလာပြီးတော့မှအဲ့တခိုးကိုသူတို့သက်ဆိုင်ရာဥပဒေအတိုင်းအရေးယူဖို့အတွက်ရဲစခန်းကိုခေါ်သွားတယ်ပေါ့ဗျာ။ကျွန်တော်ပြောချင်တာပါလေ။သတင်းမီဒီယာဆိုတာဂျဘိုးကိုလိတ်ဖြစ်အောင်လဲပြောနိုင်တယ်လိတ်ကိုဂျဘိုးဖြစ်အောင်လဲပြောနိုင်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ online မှာမြင်နေရတဲ့သတင်းတိုင်းကိုသတင်းအမှန်လို့ယုံလို့မရတဲ့ခေတ်ဖြစ်ပါတယ်ကျွန်တော်တွေ့လိမ့်မယ်နော်နောက်သတင်းတစ်ခုပါတွေ့ရလဲကြားတစ်ကောင်ကားလန်းကူးတာအဲ့ကြားကနေပြည်တော်မှာလဲကားလန်းကူးတယ်ဂျာမနီမှာလဲကားလန်းကူးတယ်အမေရိကန်မှာလဲကားလန်းကူးတယ်အဲ့ကြားကတကဘာလုံးမှာကားလန်းကူးနေတာဓာတ်ပုံတပုံနဲ့လူတွေကအမျိုးမျိုးရှောက်ရေးတာအမျိုးမျိုးရှောက်ရေးတာဒါကြောင့်ကျွန်တော်တို့ကသတင်းစကားတစ်ခုကိုကြားရင်အဲ့သတင်းကိုတင်ဆက်တဲ့ page လားသတင်းဌာနလားအဲ့သတင်းကိုပြန် share တဲ့လူဟာယုံကြည်လို့ရကောင်းလားမရကောင်းလားအဲ့ဒါကိုကျွန်တော်ကြည့်ဖို့ဖြစ်ပါတယ်သတင်းကိုတင်ဆက်သောပုဂ္ဂိုလ်ဖြစ်ဖြစ်သတင်းဌာနဖြစ်ဖြစ်သတင်းကိုတင်ဆက်တဲ့ page ပဲဖြစ်ဖြစ်အမြဲတမ်းသတင်းမှားတွေဟလာလမ်းကျုပ်သတင်းလို့ပြောမှာပေါ့နော်လုတ်ကြံတဲ့သတင်းတွေပဲတင်ဆက်တယ်ဆိုရင်တော့အဲ့သတင်းဌာနကအဲ့ဒီ page ကအဲ့ဒီပုဂ္ဂိုလ်ကတင်ဆက်တဲ့သတင်းတွေဟာယုံကြည်စရာကောင်းတဲ့သတင်းတွေမဟုတ်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ယနေ့ချက်တော်မိတ်ဆွေအကြီးမြတ်ဆုံးသောသတင်းစကားကိုခရစ်စမတ်အခါသမယမှာသိုးထင်းတွေကိုတင်ဆက်ခဲ့တဲ့သတင်းဌာနကတော့တရားမှာတရားယုံကြည်လို့ရတဲ့ကောင်းကင်နိုင်ငံသတင်းဌာနကဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည်ပါစေဘာလို့လဲဆိုရင်အကြီးမြတ်ဆုံးသောသတင်းစကားဟာခိုင်ခန့်တဲ့သတင်းစကားကျွန်တော်ဘာလို့ပြောလို့ရလဲအဲ့သတင်းစကားရဲ့ခိုင်ခန့်မှုကြောင့်ဖြစ်ပါတယ်ရှင်လုကာခရစ်ယာန်ကျမ်းအခန်းကြီး2အပိုင်ငယ်8ကနေ10အတွင်းမှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်အချက်လေးတွေဖော်ပြခြင်းနဲ့အဲ့မှာဘာတွေ့ရလဲသတင်းစကားရဲ့အရင်အမြင့်ဒီသတင်းစကားဘယ်ရလာလဲအပိုင်ငယ်9မှာထာဝရဘုရားဤကောင်းကင်တမန်သည်အပိုင်ငယ်10မှာကောင်းကင်တမန်ကလေကောင်းကင်တမန်သည်ကောင်းကင်တမန်ကလည်းလို့ပြောတဲ့အတွက်ကြောင့်မေရှိယသခင်အပြစ်သားတွေကိုကယ်တင်ဖို့ရန်လောကမှာဖွားမြင်ပြီးဆိုတဲ့သတင်းစကားသည်မတိကျမရေရာတဲ့မသေးချာတဲ့သတင်းမှားတွေကိုဖြန့်နေတဲ့သတင်းဌာနကထုတ်ပြန်ခဲ့တဲ့သတင်းစကားမဟုတ်ဘဲနဲ့မူတာနဲ့ကင်းစင်တဲ့ကောင်းကင်ဘုံရဲ့အရှင်ဖယားသခင်ကိုတော်တိုင်ရဲ့ဟလာကောင်းကင်သတင်းဌာနကနေဖြန့်ဝေတဲ့သတင်းစကားဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီမှာတော့အတိအကျတော့နာမည်မဖော်ပြထားပြီမဲ့ကျမ်းစာပညာရှင်အများစုကတော့ဒါဟာမေတော်မာရိသူငယ်တော်ယေရှုကိုမွေးဖွားမယ်ဆိုတဲ့သတင်းစကားကိုလာပြောခဲ့တဲ့ကောင်းကင်တမန်မင်းဂါဒီလပဲဖြစ်တယ်လို့ကျမ်းစာပညာရှင်အားလုံးကဒီနေရာမှာယုံကြည်တာဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေတိုးထိန်တွေကိုမေရှိယမွေးမယ်ဆိုတဲ့သတင်းစကားကိုလာပြောတဲ့သတင်းစကားလာပြီးတော့မှပြောပြတဲ့သူလာခဲ့တဲ့နေရာဟာကောင်းကင်ဘုံဖြစ်တယ်မူတာနဲ့ကင်းစင်တဲ့နေရာစင်ကြယ်တဲ့နေရာတန့်ရှင်းတဲ့နေရာဖြောင့်မတ်တဲ့နေရာအလိမ်အညာတွေဟာလာကင်းဝေးတဲ့နေရာကလာခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ကျွန်တော်ပြောချင်တယ်ခရစ်စမတ်သတင်းစကားဟာအကြီးမြတ်ဆုံးသတင်းစကားဖြစ်တယ်ဘာလို့အကြီးမြတ်ဆုံးသတင်းစကားလဲဘာလို့သတင်းတကာရဲ့သတင်းဖြစ်ရတာလဲအဲ့သတင်းစကားရဲ့အရင်အမြစ်ကြောင့်ဖြစ်ပါတယ်သတင်းစကားဒီကောင်းကင်ဘုံကနေလာတယ်အဲ့သတင်းစကားကိုတင်ဆက်တဲ့သူကလည်းကောင်းကင်တမန်ကိုယ်တိုင်ဖြစ်တယ်အဲ့သတင်းစကားကအလိမ်အညာပါစရာအကြောင်းမရှိဘူးဒါကြောင့်ကျွန်တော်ပြောချင်တယ်ခရစ်စမတ်သတင်းစကားဟာယုံကြည်ထိုက်တဲ့ယုံကြည်လောက်တဲ့ခိုင်ခန့်တဲ့သေချာတဲ့
လုံးဝအမှားယွင်းကင်းတဲ့သတင်းစကားဆိုတာမိတ်ဆွေကိုကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲဒုတိယတစ်ချက်အကြီးမြတ်ဆုံးသတင်းစကားဟာခိုင်ခန့်တယ်ဘာလို့ခိုင်ခန့်လဲသတင်းစကား၌ပါဝင်တဲ့ပုဂ္ဂိုလ်ကြောင့်ပဲဖြစ်ပါတယ်တခါကကျွန်တော်သတင်းတွေဖတ်ရတယ်လေသတင်းတွေဖတ်ရတယ်အခုခေတ်မှာဆိုဘာတွေဖတ်ရလဲတက်ငယ်မတိမ်မှုတို့မွေးစေးပွားတွေဟလာဖမ်းမိတာတို့လူကုန်ကူးတာတို့ဆိုသတင်းတွေတခါကကြရင်သတင်းကတော့မှန်တယ်ဗျာသတင်းစကားထဲမှာပါတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အကြောင်းတရားကအော့နှလုံးနာစရာကောင်းတဲ့သတင်းစကားဖြစ်နေတယ်ကြားတဲ့သူနားနှစ်ဖက်ခါတဲ့သတင်းစကားသတင်းကမှန်ပေမဲ့အနိဋ္ဌာယုံသတင်းကမှန်ပေမဲ့အမတ္တမရက်ဆက်ကြမ်းကြုတ်တဲ့သတင်းကမှန်ပေမဲ့ကျွန်တော်တို့နောက်တစ်ယောက်ကိုပြန်ပြောဖို့တော့မှမကောင်းတဲ့သတင်းတွေမြောက်များစွာရှိတတ်ပါတယ်ဒါပေမဲ့ဒီခရစ်စမတ်ရဲ့အရှင်ယေရှုခရစ်တော်ဖခင်ဘက်လင်မြို့မှာလူစားတိခံပြီးတော့မှဟာလာမွေးဖွားလာတယ်ဆိုတဲ့သတင်းစကားကတော့ကောင်းငင်ဘုံရဲ့အရှင်သုံးပါးတလုံးတဝတည်းသောဖခင်ထဲကဟာလာဒုတိယမြောက်ပုဂ္ဂိုလ်ဖြစ်တဲ့သခင်ယေရှုဖခင်ကိုတော်တိုင်ပါဝင်ပတ်သက်နေတဲ့သတင်းစကားဖြစ်သောကြောင့်ထိုသတင်းစကားသည်ခိုင်ခန့်တဲ့သတင်းစကားဖြစ်ပါတယ်သတင်းစကားထဲမှာပါဝင်နေတဲ့အဲ့သတင်းစကားကိုဖြစ်ပေါ်စေတဲ့သတင်းစကားထဲမှာအဓိကနေရာကနေလှုပ်ရှားသက်ဝင်တဲ့ပုဂ္ဂိုလ်တော်မြတ်ဟာစုံလင်တဲ့ဟုတ်မှန်တဲ့ဖြောင့်မတ်တဲ့စင်ကြယ်တဲ့သခင်ယေရှုဖခင်ဖြစ်နေတဲ့အတွက်ကြောင့်ဒီသတင်းစကားဟာခိုင်ခန့်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကောင်းကင်တမန်ကဘာပြောလဲသုတ်ထင်းတွေကိုသခင်ခရစ်တော်ဒီဟူသောအဲ့သခင်ခရစ်တော်ဆိုတာကျွန်တော်တို့လူစားတိကိုခံယူခဲ့တဲ့ဖခင်ဖြစ်ပါတယ်ကျမ်းစာမှာတော့ဘယ်လိုပြောထားလဲအပိုင်းငယ်7မှာလူကာ27မှာဖွားမြင်ခြင်းကိုခံတော်မူပြီသူသည်တမန်အသွေးသားရှိတဲ့မိဘနှစ်ပါးကမေထုံတန်ဝါဒပြုပြီးတော့မှတမန်ကလေးတယောက်မွေးလာတယ်လို့အသွေးသားနဲ့ပတ်သက်ပြီးဆက်ဆိုင်ပြီးမွေးလာတဲ့ကလေးတယောက်မဟုတ်ဘူးသူသည်မေတော်မာရီရဲ့ဝမ်းကြာတိုက်ထဲမှာလူစားတိမခံခင်ကတည်းကရှေ့ကဘာအဆက်မှာဖန်ဆင်းရှင်ဖခင်အနေနဲ့မိမိဘာသာမိမိစัจ java ရာထဲမှာတည်ရှိပြီးသားတည်ရှိနိုင်တဲ့တည်ရှိနေတဲ့ပုဂ္ဂိုလ်တော်များဖြစ်တယ်။ဒါဆိုကျွန်တော်ဟေဘရဲနှစ်14-15မှာဖတ်သွားတယ်လေ။လူတွေဟာဒါဆိုကျွန်တော်ပြောပြီးအပြစ်ဆိုတဲ့ယောဂဆွဲကပ်နေတယ်။ယောမဩဝါဒစာခန်းကြီး9အပိုင်းငယ်7မှာဤเจ้าရာဟုမူကားအပြစ်တရားသည်တယောက်သောသူအဖြစ်ဤလောကသို့ဝင်၍အပြစ်တရားအဖြစ်သေခြင်းတရားဝင်သည်နှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ရ၏နောက်1ကော15-20မှာပြောလဲလူအပေါင်းတို့သည်အာဒံအဖြစ်သေခြင်းသို့ရောက်သည်နိတုဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေအာဒံရဲ့ဖျားစကားနားမထောင်ခြင်းအပြစ်ဟာလူသားအားလုံးမှာသက်ဆိုင်လာတဲ့အတွက်လူသားအားလုံးကအမွေခံအပြစ်အနေနဲ့လက်ခံလာရတဲ့အတွက်ကျွန်တော်တို့အားလုံးဟာအပြစ်သားဖြစ်ပါတယ်။ဒါကြောင့်ဟေဘရဲနှစ်14-15မှာပြောလဲသေခြင်းကိုကြောက်ပြီးကျွန်တော်တို့အပြစ်သားတွေဟာကြုံခံနေရတယ်။ကဲသူမဲ့ကိုလည်းမကယ်နိုင်ဘူး။ကိုကယ်ပြီးမဲ့လူလည်းမရှိဘူး။သေခြင်းထဲမှာကျွန်တော်တို့ကစီးမျောနေရတယ်။အဆုံးသတ်မှာငရဲမှာကျွန်တော်သွားရတယ်။အားကြောင့်ဘုရားသခင်ကဘာလုပ်လဲ။မြန်မာစကားမှာရှိပါတယ်စကားပုံမှာလှေမျောရင်လှေနဲ့လိုက်ရတယ်တဲ့။ငွေမျောရင်ငွေနဲ့လိုက်ရတယ်။ဒီနေ့အပြစ်သားတွေဟာလူသားတွေဟာအပြစ်ထဲမှာမျောနေတဲ့အတွက်ကြောင့်လူမျောနေတဲ့အတွက်ကြောင့်လူမျောရင်လူနဲ့ကယ်ဖို့လိုတဲ့အတွက်ကြောင့်ဖျားဆင်စစ်ဖြစ်တဲ့ခရစ်တော်ယေရှုဖခင်ဟာလွန်ခဲ့တဲ့နှစ်ပေါင်း2000ခရစ်စမတ်အခါသမယမှာလူစားတိကိုခံယူပြီးတော့မှမွေးဖွားလာရတာဖြစ်ပါတယ်။ဒါကြောင့်ခရစ်တော်သည်ဖျား100%လူစားတိ100%ပိုင်ဆိုင်တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်ပါတယ်။လူစားတိကိုခံတဲ့ဖျားဖြစ်ပါတယ်။လူစားတိခံလိုက်တဲ့အတွက်ကြောင့်ဖျားစားတိမလျော့သွားဘူး။နော်လူစားတိလည်းအပြည့်ရှိနေတယ်လို့ဖျားစားတိလည်းအပြည့်ရှိတယ်ခရစ်တော်ဟာလူစားတိကိုခံတဲ့ဖျားဖြစ်တယ်ဒါကြောင့်နောက်တစ်ခုကျွန်တော်ထပ်ပြောမယ်ခရစ်တော်ဒီလူစားတိကိုခံတဲ့ဖျားဖြစ်တယ်ဘာလို့သူလူစားတိကိုခံဖို့လိုလဲတေခြင်းမှာမျောနေတဲ့လူသားကိုကယ်ဖို့အတွက်သူကိုယ်တိုင်လူစားတိခံဖို့လိုတယ်ထိုမှုကိုပြုတ်ဖို့ရန်အတွက်သူကလောကကိုကြွလာရတာဖြစ်တယ်
ထိုမှုကိုလည်းဟာလာ AD 30သူ့ရဲ့အသက်33နှစ်နဲ့6လလောက်အချိန်မှာသူဘာလုပ်လဲကရဏီလောဝါကတိုင်းချက်မှာအသေးခံခြင်းအဖြစ်အသွေးသွင်းခြင်းအဖြစ်မြုပ်နှံခြင်းကိုခံသောအဖြစ်တေခြင်းကနေရှင်ပြန်ချမြောက်သောအဖြစ်အာရန်ကနေဆင်းသက်လာတဲ့အပြစ်သားတွေဘာသာတရားကုသိုလ်ကောင်းမှုအဖြစ်ယုံထွက်လို့မရတဲ့အပြစ်ရည်စည်းကြောင်းအပြစ်ရဲ့ဝဲကရဲ့အပြစ်ရဲ့တန်တရားအပြစ်ရဲ့ဝင်းကပါအပြစ်ရဲ့ချုပ်နှောင်မှုချီနှောင်မှုအပြစ်ရဲ့လွှမ်းမိုးမှုအနိုင်ကျင့်မှုကနေယေရှုခရစ်တော်ဘုရားသည်သူ့ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းအဖြစ်လွန်ခဲ့တဲ့နှစ်ပေါင်း2000ကလေးကမိတ်ဆွေနဲ့ကျွန်တော်ကိုကယ်တင်ခဲ့ပြီးပြီဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေထိုရှင်ဟာထိုတို့သောအမှုတွေကိုလှုပ်ဖို့အတွက်သူကလောကကိုသက်ဆင်းလာတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်သတင်းစကားရဲ့အရင်းမြစ်ကောင်းကင်တမန်ကလာတင်ဆက်တဲ့အတွက်ကြောင့်သတင်းစကားခိုင်ခန့်တယ်သတင်းစကားမှာပါဝင်တဲ့ပုဂ္ဂိုလ်လူစားတိကိုခံယူတဲ့ခရစ်တော်ယေရှုဖခင်ကသတင်းစကားရဲ့အဓိကပုဂ္ဂိုလ်ဖြစ်တယ်ပြီးရင်သတင်းစကား၌ပါဝင်တဲ့လှုပ်ဆောင်ချက်အပိုင်းငယ်7မှာဘာပြောလဲကဲတင်သောအရှင်လို့ပြောပါတယ်ခရစ်တော်ဟာကဲတင်သောအရှင်ဖြစ်တယ်စောစောလည်းကျွန်တော်ပြောပြီးကားတိုင်းမှာအသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းအဖြစ်ကဲတင်ခြင်းမှုကိုသူပြုတယ်အဲ့ဒီကဲတင်ခြင်းမှုကိုပြုနိုင်ဖို့ရန်အတွက်လူသားအလုံးရဲ့ကယ်တင်ရှင်ဖြစ်နိုင်ဖို့ရန်အတွက်တမန်ကျမ်းစာကသတ်မှတ်တဲ့အရေးချင်းက2ရပ်ရှိတယ်။ပထမအရေးချင်းကဘာလဲ။ကယ်တင်နိုင်သောသူဖြစ်ရမယ်။ဟေဘရဲဩဝါဒစာခန်းကြီး9ပိုင်းငယ်25မှာယေရှုဖခင်ကိုကျမ်းစာကပြောလဲ။အစဉ်ကယ်တင်ခြင်းကတတ်နိုင်တဲ့ပုဂ္ဂိုလ်လို့ပြောပါတယ်။ဒါကျွန်တော်ဒီနေ့ပြောချင်တာပါလဲ။ခရစ်စမတ်မှာလူစားတိခံခဲ့တဲ့ခရစ်တော်ဖခင်တနည်းအားဖြင့်လူသားတွေကိုကယ်တင်ဖို့ရန်ကြွလာသောကယ်တင်ရှင်သည်ကယ်တင်နိုင်သောသခင်ဖြစ်တယ်။ကျွန်တော်တို့ကိုကယ်ချင်တဲ့စိတ်ရှိပြီးမကယ်တင်နိုင်တဲ့သူမဟုတ်ဘူးเนาะသူဒီကယ်တင်နိုင်တဲ့စွမ်းပကားကယ်တင်နိုင်တဲ့အစွမ်းတတိကယ်တင်နိုင်တဲ့အရေးအချင်းကယ်တင်နိုင်တဲ့စွမ်းဆောင်မှုနဲ့တရားမှတရားပြည့်ဝတဲ့ပုဂ္ဂိုလ်တော်များဖြစ်တယ်နောက်တစ်ခုရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး10အပိုင်းငယ်2အပိုင်းငယ်3ရသူဒီကယ်တင်နိုင်သောပုဂ္ဂိုလ်ဖြစ်ုံသာမကသူဒီကယ်တင်ခြင်းနဲ့စိတ်ဆန္ဒရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေခရစ်တော်သည်လူစားတိကိုခံတဲ့ဖခင်သည်မိတ်ဆွေနဲ့ကျွန်တော်ကိုကယ်တင်နိုင်တယ်မိတ်ဆွေနဲ့ကျွန်တော်ကိုကယ်တင်ခြင်းတဲ့ဖခင်ဖြစ်တယ်ကယ်လဲကယ်တင်ခြင်းနဲ့ကယ်လဲကယ်တင်နိုင်တယ် AD 30မှာဆော့ဆော့ကျွန်တော်ပြောသလိုကယ်လဲကယ်တင်ခဲ့ပြီးပြီဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေဒါကြောင့်သူလောကတိုင်းမှာသူပြောခဲ့တယ်အမှုပြီးပြီယောဟန်19အပိုင်းငယ်30မှာအမှုပြီးပြီပြောချင်လားကယ်တင်ခြင်းအမှုသည် AD 30ကလေးကပြီးဆုံးခဲ့ပြီဖြစ်တယ်ကယ်တင်ခြင်းအမှုသည်ထပ်မံဖြည့်တင်းစရာထပ်မံတက်တန်းတိုးစရာထပ်မံအသစ်လှုပ်ဆောင်စရာမလိုတော့ပါတချို့ကျွန်တော်မကြာခဏကြားနေရတဲ့ယေရှုတရုတ်မှဂိုင်းအခုအဲ့ဒီဂိုင်းကတရုတ်ပြည်ကနေစပြီးတော့မြန်မာနိုင်ငံမှာတော်တော်လေးခရစ်ယာန်လောကမှာမှွေနောက်နေတဲ့ဂိုင်းကနာတစ်ခုဖြစ်တယ်သူတို့ရဲ့သုံးသင်ချက်ထဲမှာဘာပါလဲမှန်ပါတယ်တဲ့ခရစ်တော်ကအသင်းတော်ခေတ်ဂျေဇုတော်ကာလမှာသူ့ရဲ့အသေးခံရွေးနှုတ်ခြင်းအပြင်ကျွန်တော်တို့ကိုကယ်တင်ခဲ့ပြီးပြီတဲ့ဒါပေမဲ့လူတွေရဲ့နှလုံးသားကမစူးစင်နိုင်ဘူးမဖြောင့်မနိုင်ဘူးလူတွေရဲ့နှလုံးသားကဖောက်ပြန်နေတော့ပဲအဲ့ဒါကြောင့်အရှင်ရှုကနိုင်ငံတော်တည်ထောင်တဲ့အခါမှာဒီလူသားတွေကိုနိုင်ငံတော်ဝင်စားနိုင်ဖို့ရန်အတွက်ဒုတိယအချိန်မြောက်လူစားတိပြန်ခံဖို့လိုတယ်သူတို့ရဲ့သုံးသင်ချက်မှာတော့အရှင်ရှုသည်တရုတ်ပြည်မှာအမျိုးသမီးခန္ဓာကိုယ်နဲ့လူစားတိပြန်ခံယူတယ်အဲကြောင့်သူတို့ဂိုင်းကနာကိုယေရှုတရုတ်မှာဂိုင်းလို့ခေါ်တယ်အထူးသဖြင့်တချင်းတွေနဲ့သူတို့ကထိုးဖောက်တယ်တော့သူတို့တချင်းတွေကရုပ်လှလှမင်းသားမင်းသမီးလေးတွေတုံးထားတယ်တချင်းတွေရဲ့တန်စင်စာသားတွေနောက်သူတို့ရဲ့သုံးတဲ့ကင်မရာတွေကတကယ် quality ကောင်းတယ်တောင်ုံတိုင်ုံဆိုရင်ဂီတကိုမျက်နှိုးတော်သူဆိုရင်သူတို့ရဲ့ဆွဲဆောင်မှုနောက်မှာကောက်ပါအောင်ပါသွားနိုင်တယ်ကောက်ပါအောင်ပါသွားနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေယေရှုခရစ်တော်ဘုရားဆိုတဲ့ဟာလားဘယ်လိုမျိုးမှမွေးဖွားခဲ့တဲ့ကယ်တင်သောအရှင်သည်ကယ်လဲကယ်တင်နိုင်တယ်ကယ်လဲကယ်တင်ခြင်းနဲ့ကယ်လဲကယ်တင်ခဲ့ပြီကဲသူ့ရဲ့ကယ်တင်ခြင်းကြည့်ရအောင်ရှင်လုကာခရစ်ယာန်ခန်းကြီး19ပိုင်းငယ်30မှာကျမ်းစာကပြောလဲလူသားသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာတည်းလို့ပြောပါတယ်ဒီနေရာမှာကျွန်တော်ပြောချင်တာပါလေယေရှုလောကကိုလူစားတိခံပြီးဆင်းကြွလာခြင်းဟာကျွန်တော်တို့ရဲ့
အသက်ဝိညာဉ်ကိုဘယ်ငရဲကကယ်ဖို့မဟုတ်ဘူးနော်ကျွန်တော်တို့ဘုရားစကားနားမထောင်ခြင်းအပြင်အပြစ်ထဲကိုကျွန်တော်တို့သက်ဆင်းတဲ့အခါမှာကျွန်တော်တို့အသက်ဝိညာဉ်လည်းဘုရားနဲ့အဆက်ပြတ်တယ်ကျွန်တော်တို့စိတ်ပိုင်းဆိုင်ရာအစင်မပြေဘူးကျွန်တော်တို့ရဲ့ကိုယ်ခန္ဓာအနာရောဂါတွေခံစားရတယ်ဆိုလို့ချင်းတာလူဒီအပြစ်ထဲကိုကြာဆင်းတဲ့အခါမှာဝိညာဉ်ပဲကြာဆင်းသွားတာမဟုတ်ဘူးကိုယ်ခန္ဓာစိတ်ဝိညာဉ်အပိုင်း၃ပိုင်းနဲ့ဖွဲ့စည်းထားတဲ့လူသားဒီကိုယ်ခန္ဓာစိတ်ဝိညာဉ်၃ခုလုံးအပြစ်ထဲမှာကြာဆင်းသွားတာဖြစ်ပါတယ်ကျွန်တော်ပြောချင်တာအပြစ်ထဲမှာပျောက်တဲ့အခါမှာဝိညာဉ်ပဲပျောက်တာမဟုတ်ဘူးခန္ဓာစိတ်ဝိညာဉ်အားလုံးပျောက်တယ်ဒါကြောင့်ပြန်ကယ်တဲ့အခါမှာလည်းဝိညာဉ်ကိုပဲကယ်တာမဟုတ်ဘူးခန္ဓာကိုလည်းကယ်တယ်စိတ်ကိုလည်းကယ်တယ်ဝိညာဉ်ကိုလည်းကယ်တယ်ဒါကြောင့်ခရစ်စမတ်ရဲ့အရှင်ယေရှုခရစ်တော်ဘုရားလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကကျွန်တော်တို့အတွက်လှုပ်ဆောင်ပေးခဲ့တဲ့ကယ်တင်ခြင်းဟာခန္ဓာစိတ်ဝိညာဉ်၃ပါးလုံးကိုကယ်တင်ပေးခဲ့တဲ့ပြည့်စုံတဲ့ကယ်တင်ခြင်းဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါလေကျွန်တော်ကိုးကွယ်တဲ့ဘုရားဟာခန္ဓာစိတ်ဝိညာဉ်၃ခုလုံးပျောက်ပြီးဝိညာဉ်တစ်ခုလောက်ပဲဟာလားမပြည့်မစုံကယ်တင်ပေးတဲ့ဘုရားမဟုတ်ဘူးတော့ဒါကြောင့်ကျမ်းစာမှာပြောလဲလူသားသည်ပျောက်သောဝိညာဉ်ကိုရှာ၍ကယ်တင်အံ့သောငါကြွလာတည်းလို့လုကာ19:10မှာမပြောဘူးလူသားသည်ပျောက်သောသူတို့ကိုရှာ၍ပျောက်သောသူခန္ဓာစိတ်ဝိညာဉ်၃ခုလုံးနဲ့ဖွဲ့စည်းထားတဲ့လူသားကိုရည်ညွှန်းတာဖြစ်ပါတယ်သူကိုကယ်တင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာလားတမန်တရားပေါ်မှာယက်တည်တဲ့ယုံကြည်သူတွေနေနဲ့နေ့စဉ်ပြောဆိုတဲ့စကားကအစအသုံးလုံးပြင်ဖို့လိုပါတယ်ဒီနေ့ကနေစပြီးပျောက်ဆုံးဝိညာဉ်ဖမ်းရအောင်ပျောက်ဆုံးဝိညာဉ်ဖမ်းရအောင်ဆိုတဲ့စကားလုံးထက်ပျောက်ဆုံးသောသူဖမ်းရအောင်ဆိုတဲ့တမန်တရားနဲ့ကိုက်ညီတဲ့ဝေါ်ဟာရကိုကျွန်တော်နှုတ်ကနေသုံးဆွဲဖို့အမတန်မှအရေးကြီးပါတယ်ဟုတ်ပြီစက်ကြည့်အောင်ခရစ်တော်ရဲ့ကယ်တင်ခြင်းသည်ပြည့်စုံတဲ့ကယ်တင်ခြင်းနောက်ပါရှိလေတည်မြဲသောကယ်တင်ခြင်းရှင်ခရစ်တော်ခန်းကြီး30ပိုင်းငယ်28မှာယေရှုဖခင်ကပြောလဲငါသိုးတွေကိုငါလက်ထဲကနေဘယ်သူမှမနှုတ်မယူနိုင်ဘူးဟာလေလုယာယေရှုခရစ်တော်ကိုအသက်တခင်ကယ်တင်ပိုင်ရှင်တွေနဲ့ယုံကြည်လက်ခံထားတဲ့ယုံကြည်သူတစ်ယောက်ဟာကယ်တင်ခြင်းဘလို့နီးနဲ့မှပြန်လဲမဆုံးရှုံးနိုင်ပါကျွန်တော်တို့ရထားတဲ့ကယ်တင်ခြင်းဟာ one safe always safe တခါကယ်တင်ခံရတော်ညာလဲထာဝရတည်တတ်တဲ့ထာဝရအကျိုးအာနိသင်ရှိတဲ့ထာဝရအာမခံချက်ပေးတဲ့ကယ်တင်ခြင်းဖြစ်တယ်ဒါကြောင့်ဒီနေ့ပြောချင်တာပါလေခရစ်စမတ်ရဲ့အရှင်ခရစ်တော်ယေရှုဖခင်ရဲ့ကယ်တင်ခြင်းအမှုဟာပြည့်စုံယုံသာမကတည်တတ်တည်မြဲသောကယ်တင်ခြင်းဖြစ်ပါတယ်ဆိုလို့ချင်တာကယ်တင်ခြင်းကိုလူသားတစ်ယောက်ဟာတစ်ချိန်ပဲခံယူဖို့လိုတယ်ကယ်တင်ခြင်းတစ်ခါပဲရောက်ဖို့လိုတယ်တစ်ချိန်တစ်ခါရောက်သောကယ်တင်ခြင်းသည်ထာဝရကာလတိုင်အောင်တည်တံ့သောကယ်တင်ခြင်းဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည်ပါစေဒါဆိုကျွန်တော်နံပါတ်1အချက်ကိုကျွန်တော်အဆုံးသတ်ခြင်းပါတယ်ခရစ်စမတ်ရဲ့သတင်းစကားဟာအကြီးမြတ်ဆုံးသတင်းစကားဖြစ်ပါတယ်ဘာလို့ကြီးမြတ်ရတာလဲအဲ့သတင်းစကားဟာခိုင်ခန့်မှုရှိတဲ့သတင်းစကားဖြစ်တယ်အဲ့သတင်းစကားဘာလို့ခိုင်ခန့်လဲသတင်းစကားရဲ့အရင်အမြစ်ကကောင်းကင်တမန်ကလာပြီးတင်ဆက်တာဖြစ်တယ်သတင်းစကားရဲ့အရင်အမြစ်တနည်းအားဖြင့်မေရှိယမွေးဖွားပြီဆိုတဲ့သတင်းကောင်းကိုလာပြောတဲ့သတင်းဌာနဟာစိတ်ချရတဲ့ကောင်းကင်သတင်းဌာနဖြစ်တယ်လို့သတင်းတင်ဆက်သူဟာလည်းစိတ်ချရတဲ့ကောင်းကင်တမန်ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ကဲသတင်းစကားမှာပါဝင်တဲ့ပုဂ္ဂိုလ်အဲ့သတင်းမှာပါဝင်တာကအနိဋ္ဌာန်သတင်းမဟုတ်ဘူးစိတ်ပြက်စရာစိတ်ညစ်စရာစိတ်ကုံစရာကောင်းတဲ့ညစ်ညူးတဲ့ကြားတဲ့လူရဲ့နားနှစ်ဖက်ကိုတရေပူလောင်းသလိုနာကျင်စေတဲ့သတင်းမဟုတ်ဘူးကြားရတဲ့သူတိုင်းနှလုံးသားမှာတကယ်ကိုဝမ်းမြောက်ဝမ်းသာစရာသတင်းဖြစ်တဲ့ကယ်တင်ခြင်းသတင်းကောင်းကိုကောင်းကင်တမန်ကလာပြောတာဖြစ်ပါတယ်ကယ်တင်ရှင်ရဲ့ကယ်တင်ခြင်းအမှုကိုပြုမဲ့သတင်းကောင်းကိုကောင်းကင်တမန်ကလာပြောခဲ့တာဖြစ်ပါတယ်ဒါကြောင့်သတင်းစကား၌ပါဝင်သောပုဂ္ဂိုလ်သည်ကြီးမြတ်တဲ့ပုဂ္ဂိုလ်ထူးမြတ်တဲ့ပုဂ္ဂိုလ်ဟုတ်မှန်တဲ့ပုဂ္ဂိုလ်ဖြောင့်မတ်တဲ့ပုဂ္ဂိုလ်စင်ကြယ်သောပုဂ္ဂိုလ်တန်ရှင်းသောပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ထိုသတင်းစကားသည်ခိုင်ခန့်မှုရှိတယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်နောက်သတင်းစကား၌ပါဝင်သောလှုပ်ဆောင်ချက်သတင်းစကား၌ပါဝင်တဲ့လှုပ်ဆောင်ချက်ဟာလှုပ်ပေးမယ်လို့လူကာ2ရဲ့အခြေအနေအရဆိုတော့အရှင်ရှုကကယ်တင်ခြင်းအမှုကိုမဖော်ဆောင်ရသေးဘူးကယ်တင်ဖို့ရန်ကြွလာတယ်ဆိုတဲ့အနေအထားဖြစ်ပါတယ်ဒါပေမဲ့21ရာစုကျွန်တော်တို့ကတော့ဒီသတင်းစကားသိုးထိန်တွေကြားပြီးတာနှစ်ပေါင်း2000ရှိသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်တော့ဒီသတင်းစကားဟာ
လောက်ဆောင်ပေးပြီးသားသတင်းစကားပြည့်စုံတဲ့သတင်းစကားတနည်းအားဖြင့်မပြတ်စည်းနိုင်တဲ့သတင်းစကားအမြဲတမ်းတည်တက်ခိုင်မာနေတဲ့သတင်းစကားဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေခရစ်စမတ်သတင်းကောင်းဟာခရစ်စမတ်သတင်းစကားဟာသတင်းတွေအားလုံးထဲမှာကဘာပေါ်မှာရှိသမျှသတင်းကောင်းတွေအားလုံးကိုစုလိုက်ရင်တော့မှခရစ်စမတ်သတင်းကောင်းရဲ့အလေးချိန်ခရစ်စမတ်သတင်းကောင်းရဲ့အနှစ်သာရခရစ်စမတ်သတင်းကောင်းရဲ့လှုပ်ဆောင်နိုင်စွမ်းကိုမမီဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ခရစ်စမတ်အခါသမယမှာတိုးထင်းတွေကိုကောင်းကင်တမန်လာပြောခဲ့တဲ့ခရစ်စမတ်သတင်းကောင်းဟာအကြီးမြတ်ဆုံးသတင်းစကားဖြစ်ပါတယ်ဘာကြောင့်လဲအဲ့သတင်းစကားကခိုင်ခန့်တယ်သတင်းစကားကိုတင်ဆက်တဲ့အရင်အမြင့်သတင်းစကားမှာပါဝင်တဲ့ပုဂ္ဂိုလ်သတင်းစကားမှာပါဝင်တဲ့လှုပ်ဆောင်ချက်တွေဟာခိုင်ခန့်လွန်အားကြီးတဲ့အတွက်ကြောင့်အဲ့သတင်းစကားဟာကြီးမြတ်တယ်လို့ကျွန်တော်ပြောနိုင်ရတာဖြစ်ပါတယ်ကဲနံပါတ်1အဲ့သတင်းစကားခရစ်စမတ်သတင်းစကားဟာခရစ်စမတ်သတင်းကောင်းဟာကြီးမြတ်တဲ့သတင်းစကားဖြစ်ရတဲ့ဒုတိယအကြောင်းရင်းကဘာလဲဆိုရင်သတင်းစကားရဲ့သက်ရောက်မှုကြောင့်ပဲဖြစ်ပါတယ်အပိုင်းငယ်8အပိုင်းငယ်9မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ဒီကောင်မောင်နှမတွေတဖန်ပြန်လဲကြားနာဖို့ရန်အတွက်ကျွန်တော်ဖတ်ကြားပေးခြင်းပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး2အပိုင်းငယ်8နဲ့9မှာအထူးသဖြင့်အပိုင်းငယ်8ပဲကျွန်တော်ဖတ်ချင်တယ်ထိုပီမှာတိုးထိန်တို့သည်ညအခါတောအရ၌တဲခိုလက်မိမိသိုးစုကိုစောင့်နေကြသည်ဖြစ်၍ခရစ်စမတ်နဲ့မာကုပညာရှိတွေခွဲလို့မရတယ်လို့ခရစ်စမတ်နဲ့သိုးထိန်တွေလည်းခွဲလို့မရဘူးဖြစ်ပါတယ်ကျွန်တော်စဉ်းစားကြည့်တယ်ဒါလောက်ဘယ်လိုမျိုးပတ်ဝန်းကျင်မှာလူတွေအများကြီးဗျာလူတွေအများကြီးလူဒန်းစားပေါင်းစုံဖခင်ကဘာလို့သိုးထိန်တွေကိုမှတည်င်းဦးတည်င်းထူးတည်င်းကောင်းကိုကောင်းတဲ့တမန်အဖြစ်အရင်ကြားသိခွင့်ဘာလို့ပေးရတာလဲကျွန်တော်အဖြေပေးချင်ပါတယ်ကဲအရင်ဆုံးတိုးထိန်တွေရဲ့သဘောတဘာဝကိုကျွန်တော်ဖော်ပြပေးချင်တယ်တကယ်တော့တိုးထိန်အလုပ်ဆိုတာအစ္စရေးနိုင်ငံသားမကအရှေ့အလယ်ပိုင်းဒေသမှာအမတန်မှနှိမ့်ကြတဲ့အလုပ်တစ်ခုဖြစ်ပါတယ်ဆိုလို့ချင်တာဒီအလုပ်ထက်နှိမ့်ကြတဲ့အလုပ်မရှိတော့ဘူးဒါကြောင့်အနှိမ့်ကြဆုံးအလုပ်ကိုလုပ်တဲ့အတွက်ကြောင့်အဲ့အနှိမ့်ကြဆုံးအလုပ်ကိုလုပ်တဲ့သူတွေဟာလည်းသူတို့လုပ်တဲ့အလုပ်ကြောင့်သူတို့ရဲ့ပုံရိပ်ပါကျဆင်းသွားတာဖြစ်ပါတယ်နောက်တစ်ခုတိုးထိန်တွေကအစ္စရေးလူမျိုးတွေကဘယ်လိုရှိလဲဆိုရင်ငယ်ငယ်လေးကလေးကဒီစာသင်ရမယ့်အရွယ်ရောက်လာရင်ဖခင်မိခင်တွေကအိမ်မှာစပြီးသူတို့ကိုစာသင်ပေးပါတယ်ကျွန်တော်မြန်မာပြည်မှာဆိုကာကြီးခါကွေးလို့ပေါ့သူသင်ပေးတယ်ပြီးရင်သူတို့ဒီအတန်းကျောင်းတွေတက်ရမယ့်အခါရောက်လာပြီဆိုရင်သူတို့ရဲ့ရက်ွက်လိုက်မြို့နယ်လိုက်မရှိလဲဆိုရင်ဘာသာရေးဆရာတွေရှိတာသူတို့စာသင်ပေးတယ်ဒါသူတို့ဂျူးလူမျိုးတွေသင်ရတဲ့စာကဒီခေတ်တော့ကျွန်တော်မပြောတတ်ဘူးเนาะအဲ့ဒီခေတ်ပေါ့ယေရှုခရစ်တော်ဖခင်တို့လက်ထက်မတိုင်ခင်ဟလာယေရှုခရစ်တော်ဖခင်တို့လက်ထက်အထိလည်းဖြစ်လိမ့်မယ်အဲ့ဒီခေတ်တော့ကဘယ်လိုလဲဆိုရင်သူတို့သင်တဲ့စာတွေကစာသင်ရင်းနဲ့ဘာသာရေးအကြောင်းမှာသူတို့သင်ရတာဖြစ်ပါတယ်သူတို့ရဲ့အကြောင်းစာဆိုတာတနည်းအားဖြင့်ပြောဆိုပညာတိကျမ်းတွေကိုအခြေခံပြီးသူတို့သင်ရတာဖြစ်တယ်သူတို့ကစာလက်တက်ဘာသာရေးနဲ့ပတ်သက်တဲ့သွန်သင်မှုတွေကိုလည်းသူတို့နားလည်သဘောပေါက်တယ်ဒီတိုးထင်းဆိုတဲ့လူဒန်းစားကစာတက်ပေတက်လူဒန်းစားမဟုတ်ဘူးစာတက်ပေတက်မဟုတ်ဘူးလို့ပြောတဲ့အခါမှာကျွန်တော်မြင်ပါတယ်သိုးဘယ်နှကောင်ရှိလဲဆိုတဲ့1 2 3 4လောက်တော့သူတို့ရေတွက်တတ်လိမ့်မယ်ဒါပေမဲ့ခုနပြောတဲ့တကယ်လေးလက်တဲ့စာပေတွေကိုသူတို့ဖတ်နိုင်တဲ့အရေးချင်းသူတို့မှမရှိဒါကြောင့်တိုးထင်းဆိုတာနှိမ့်ကြတဲ့အလုပ်ကိုလုပ်ယုံသားမကပညာတိကျမ်းတွေနဲ့ပတ်သက်ပြီးသူတို့ကသင်ယူခွင့်မရှိခဲ့ပြောချင်တာကျောင်းမနေခဲ့ရအောင်ကျောင်းမနေခဲ့ရတဲ့အတွက်ကြောင့်ကျောင်းမှာသင်ပေးတဲ့ဘာသာရေးနဲ့ပတ်သက်တဲ့ပညာတိကျမ်းတွေကိုသူတို့ဘာမှမသိကျမ်းစာနဲ့စိမ့်နေတယ်ကျမ်းစာနဲ့ရင်းနှီးမရှိတဲ့လူတန်းစားနောက်သူတို့ကိုလူမှုအတိုင်းဝိုင်းကဘယ်လိုသတ်မှတ်လဲဆိုရင်အပေခံတွေအနှိမ်ခံတွေလှစ်လူရှုခံရတဲ့သူတွေသူတို့ကိုသူတို့လည်းခံစားတယ်ငါတို့ကတိမ်ငယ်တဲ့သူတွေလူတော်မတိုးတဲ့သူတွေလူမှုအတိုင်းဝိုင်းရဲ့အပြင်ဘက်မှာအထုတ်ခံထားရတဲ့ရွာပြင်ထုတ်မြို့ပြင်ထုတ်ခံထားရတဲ့သူတွေသူတို့ကိုသူတို့သိတယ်သူတို့ကိုသူတို့လည်းလှစ်လူရှုခံရတယ်အပေခံရတယ်သူတို့သိတယ်အတိုင်းဝိုင်းကလည်းတိုးထင်းဆိုရင်နှာခေါင်းရှုပ်တယ်လူရမသွင်းဘူးရောရောနှောနှောမနေဘူးသူတို့နဲ့အများအပြည့်ကျွန်တော်ရှင်အခေါ်အပြောမလုပ်ကြဘူး
သူတို့ကိုတတ်ဟလာပြစ်ပယ်ထားတယ်နောက်တိုးထိန်တွေကဝတ်ပြုခြင်းဆိုင်ရာတတ်မှတ်ချက်အရာဆိုရင်သူတို့ကမတန့်ရှင်းတဲ့သူတွေဖြစ်တယ်ဒီခေတ်နဲ့နားလည်အောင်ပြောမယ်ဆိုရင်သူတို့ဗိမာန်တော်လာလို့မရဘူးကျွန်တော်ဒီခေတ်နဲ့ဆိုဖျားเจ้าလာလို့မရဘူးလုပ်တဲ့အလုပ်ကမတန့်ရှင်းမစင်ကြယ်တဲ့အတွက်လို့တတ်မှတ်တဲ့အတွက်ကြောင့်သူတို့ဒီကျေးဇူးတော်ချီးမွမ်းပွဲတွေမိတ္တာရတွေအတင်းတော်ရဲ့ဝတ်ပြုကိုယ်ကွယ်ချင်းအစီအစဉ်မျိုးတွေမှာလာပါဝင်ပတ်သက်လို့မရဘူးဘာကြောင့်လဲဆိုရင်သူတို့ကိုညှဉ်းညူးတယ်လို့တတ်မှတ်တဲ့အတွက်ကြောင့်သူတို့ကဖျားเจ้าတက်ခွင့်ရှိတဲ့သူတွေမဟုတ်ဘူးနောက်ပြီးတော့အဲ့ဒီခေတ်ကတိုးထိန်တွေကိုတခိုးကြဘိုးလို့တတ်မှတ်တယ်။တိုးထိန်တွေကတိုးတအုပ်နဲ့ဟလာလမ်းထဲဝင်လာပြီးဆိုပါစို့လမ်းထဲကလူတွေကတယောက်တယောက်တတိပေးကြလိုက်မယ်။ဟေးကိုပစ္စည်းကိုကြည့်ထားနော်။ဒီကောင်လေးစိတ်မချရဘူး။ဒီကောင်လေးလာရင်ပစ္စည်းပြောက်တတ်တယ်စသည်ဖြင့်တိုးထိန်ဆိုတာလူတွေမယုံကြည်ဘူး။သူတို့ကိုတခိုးလို့မစွတ်ဆွဲယုံတမဲ။ဒီခေတ်မှာတော့ကျွန်တော်နှိုင်းရှင်ပြီးတိတ်တော့ပြောလို့မပြောချင်ဘူးဗျ။ဒါပေမဲ့ကျွန်တော်ဥပမာပေးမယ်ဆိုရင်တော့ဒီခေတ်မှာရက်ွက်ထဲမှာဒီရေတန့်ဘူးတွေပလတ်စတစ်တွေလိုက်ကောက်တဲ့ကလေးတွေရှိတယ်ဗျလူကြီးတွေလည်းရှိပါတယ်သူတို့ဆာလာအိတ်ကြီးတွေထမ်းပြီးတော့မှသူတို့ဝင်လာရင်ရက်ွက်ထဲမှာရှိတဲ့ခွေးတွေကသူတို့ကိုဟောင်းတယ်သူတို့ဝင်လာရင်သူတို့ကိုချိသမျှအိမ်အသီးသီးမှာရှိတဲ့တိုက်ခန်းအသီးသီးမှာရှိတဲ့လူတွေရဲ့မျက်စိတွေကသူတို့ကိုချိတဲ့အခါမှာမကြည်ဖြူတဲ့အချိမနစ်မြို့တဲ့အချိအထင်သေးတဲ့အချိပေါင်းများစွာလူတွေရဲ့စတူးကမှာပက်လက်မျောတာထဲလူတွေရဲ့အချိမှာသူတို့ပက်လက်မျောဖို့ပဲဗျတိုးထင်းဆိုတာအဲ့လိုလူတန်းစားသူတို့ကအားလုံးကအယုံကြည်မရှိဘူးကျွန်တော်ရှင်နဲ့တိုးထင်းတွေရက်ွက်တဲ့ဖြတ်သွားပြီးမှရက်ွက်ထဲမှာအဝတ်တွေပါပျောက်တယ်ဆိုဘာပြောနိုင်လဲဟာဒီကောင်တိုးထင်းတွေပဲခိုးသွားတာဖြစ်မယ်စသည်ဖြစ်နောက်တိုးထင်းတွေကတရားရုံးတွေမှာတက်တည်ထွက်ဆိုခွင့်မရှိဘူးသူတို့ရဲ့အဆင့်တန်းကြောင့်ကျွန်တော်ကဓမြတိုက်ခံရတယ်ဆိုပါစို့ကျွန်တော်ဓမြတိုက်ခံရတဲ့အချိန်မှာကျွန်တော်ပတ်လေမှာတိုးထိန်တွေအများကြီးရှိတယ်ဗျာတိုးထိန်တွေအဆအဆုံးမြင်တယ်ကျွန်တော်အလူခံရတယ်လူတဲ့လူကိုလည်းကျွန်တော်မှတ်မိတဲ့အတွက်ကြောင့်တရားရုံးမှာတရားသွားဆွဲတယ်ဆိုပါစို့အမှုသွားဖွင့်တယ်ဆိုပါစို့ဒါဆိုရင်ဟုတ်ပြီခမားကိုဓမြတိုက်တာဒီညီအကိုဖြစ်ပါတယ်ဆိုတော့ခမားဘာနဲ့တက်တည်ပြမလဲကျွန်တော်ဓမြတိုက်ခံရတာကျွန်တော်ဘေးနားမှာရှိတဲ့တိုးထိန်တွေကမြင်ပါတယ်တရားသူကြီးကဘာပြောမလဲတိုးထိန်ဆိုတာတရားရုံးမှာလာပြီးတက်သေးထွက်ဆိုခွင့်မရှိဘူးဒါဆိုရင်တော့မင်းအမှုကတော့ရုပ်သိမ်းလိုက်တော့မင်းဘာမှဟာလားမင်းကိုဓမြတိုက်တာဒီလူဖြစ်ပါတယ်လို့မင်းပြောပိုင်ခွင့်မရှိဘူးကျွန်တော်အမှုကကျွန်တော်ရှုံးမှာဖြစ်တယ်တက်သေးတွေရှိရတာနဲ့တက်သေးတွေဟာတက်သေးထွက်ဆိုလို့မရတဲ့တက်သေးတွေဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်အမှုကအမှန်ကန်ဖြစ်ရတာနဲ့ကျွန်တော်ရှုံးမှာဖြစ်တယ်ဆိုတော့တိုးထိန်ဆိုတာအဲ့လိုလူတန်းစားနောက်တစ်ခုကအဲ့ဒီခေတ်မှာတဲ့ပေးကမ်းလှူဒန်းတဲ့အစီအစဉ်တွေရှိတယ်ဆိုပါစို့နော်ဟလာမိသားစုတစုကအလှူလုပ်တော့မယ်လူတွေကိုပေးကမ်းတော့မယ်ဗျာစင်ရသားတွေကိုပေးကမ်းမယ်ဆိုပါစို့မိဘမဲ့တွေမုတ်ဆိုးမတွေအိမ်ယာမဲ့တွေပေးကမ်းမယ်ဆိုပါစို့အဲ့ခါမှာသူတို့ကအမြဲတမ်းဘာပြောတတ်လဲဆိုရင်ဟေးဒီနေ့ငါတို့လှူမဲ့အထဲမှာတိုးထိန်တွေမပါဘူးနော်တပားမျိုးသားတွေမပါဘူးနော်အလှူရှင်ကတတိပေးလေးရှိတယ်ကျွန်တော်ပြောချင်တာပါလေသူများဟလာဒီခေတ်နဲ့ပြောမှဆိုရင်ရေဘေးကယ်ဆယ်မယ်မီးဘေးကယ်ဆယ်မယ်ကယ်ဆယ်ရေးပစ္စည်းတွေပေးမယ်ထောက်ပံ့ရေးပစ္စည်းတွေပေးမယ်ဆိုရင်အရှင်ရှိလို့လက်ထက်တုန်းကဆိုရင်တိုးထင်းဆိုတဲ့လူဒန်းစားနဲ့တပားအမျိုးသားတွေကဂျူးလူမျိုးတွေရဲ့စင်းရင်ထဲမှာစင်းရင်မဝင်တဲ့သူတွေဖြစ်ပါကျွန်တော်ပြောချင်တာအနှိမ်ခံအပေခံအစွန့်ပစ်ခံပြောမယ်ဆိုရင်တော့တိုးထင်းတွေရဲ့အနေနဲ့စဉ်းစားမယ်ဆိုရင်တော့ယေရုရှလင်ဗိမာန်တော်ဟာသူတို့နဲ့အမတန်မှဝေးကွာလွန်အားကြီးတယ်ယေရုရှလင်မြို့ဗိမာန်တော်မှာဟလာပတ္တခါပွဲနေ့မှာရစ်ပူဇော်မဲ့ပတ္တခါသိုးတွေကိုဘယ်လိုမျိုးပတ်ဝန်းကျင်မှာထိန်းချောင်းနေရတော်ညာလဲအဲ့ဒီသိုးတွေကလှုပ်ဆောင်ပေးမဲ့ဟလာလှုပ်ဆောင်မှုကသူတို့နဲ့ဘာမှမဆိုင်တဲ့ကဲ့သို့ဖြစ်တယ်ဆိုလို့ရှိရင်သူတို့စိတ်ထဲမှာဘလို့ထင်လဲငါတို့ဒီကယ်တင်ခြင်းစုကျေးဇူးကိုခံစားမဲ့လူစင်းရဲ့အပြင်ဘက်မှာပဲရှိနေတယ်လို့သူတို့ခံစားနေရတဲ့လူတန်းစားလို့ပြောရင်လည်းမမှားဘူးဖြစ်ပါတယ်ဒါမဲ့ချက်သွားမယ်ဆိုရင်တိုးထိန်နေစီမှာခရစ်စမတ်ရဲ့အရှင်ယေရှုခရစ်တော်လူစားတိခံတဲ့တည်င်းကိုကောင်းကင်တမန်လာပြောတာကိုကြည်ချင်းအားဖြင့်ကျွန်တော်ဗာဖော်ပြပေးခြင်းတယ်ခရစ်စမတ်တည်င်းကောင်းခရစ်စမတ်တည်င်းစကားကြီးမြတ်သောတည်င်းစကားနဲ့
မထိုက်တန်သောသူကဘာပေါ်မှာတယောက်မှမရှိပါဟာလေလုယာဟာလေလုယာကဘာပေါ်မှာတန်ပေါင်း9000ရှိတယ်ခရစ်တော်လူစားတိခံတဲ့တည်င်းစကားတည်င်းကောင်းဟာကဘာပေါ်မှာရှိတဲ့တန်ပေါင်း9000ကြီးဟူသောလူသားတိုင်းနဲ့သက်ဆိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘယ်လူမျိုးပဲဖြစ်ဖြစ်ကြီးမြတ်တဲ့တည်င်းစကားနဲ့သက်ဆိုင်တယ်ဘယ်နိုင်ငံသားပဲဖြစ်ဖြစ်ကြီးမြတ်တဲ့တည်င်းစကားနဲ့သက်ဆိုင်တယ်ဘယ်အဆင့်တန်းပဲဖြစ်ဖြစ်ကြီးမြတ်တဲ့တည်င်းစကားနဲ့သက်ဆိုင်တယ်ဘယ်အသက်အရွယ်ပဲဖြစ်ဖြစ်ကြီးမြတ်တဲ့တည်င်းစကားနဲ့သက်ဆိုင်တယ်ဘယ်ဘာသာပဲကိုးကွယ်ကြီးမြတ်တဲ့တည်င်းစကားနဲ့သက်ဆိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်တည်င်းစကားရဲ့တက်ရောက်မှုဆိုလိုချင်တာပါလေခရစ်တော်ရဲ့ကယ်တင်ခြင်းတည်င်းစကားကလက်လန်းမမီနိုင်တဲ့အပြစ်သားဆိုတာမရှိပါခရစ်တော်ရဲ့တည်င်းစကားနဲ့မထိုက်တန်တဲ့အပြစ်သားမအပ်ဆက်တဲ့အပြစ်သားခရစ်တော်ရဲ့တည်င်းကောင်းတော်မြတ်ကဟာလာလက်ကမ်းပေးလို့မရအောင်ကိုအလန်းဝေးတဲ့အပြစ်သားဆိုတာကဘာပေါ်မှာတက်ရောက်မှမရှိဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီအဲ့တည်င်းစကားဟာတည်င်းစကားနဲ့မထိုက်မတန်တဲ့သူမရှိဘူးကျမ်းစာမှာပြောတယ်ငါတို့အပြစ်ရှိစေပင်ခရစ်တော်သည်ငါတို့အတွက်အသေးခံတော်မူသည်ဖြစ်၍ငါတို့အားအဘယ်မှလောက်ချစ်တော်မူသည်ကိုတဲ့ပြတယ်လို့တမန်ကျမ်းစာကပြောတယ်ဘုရားသခင်ကကျွန်တော်တို့ကိုဘလောက်တောင်ချစ်လဲဆိုတာအပြစ်ရှိတဲ့ကျွန်တော်တို့အပြစ်ရှိနေတဲ့အချိန်မှာပဲလေသူ့သားတော်ကိုကားတိုင်ချက်မှာအသေးခံစေခြင်းအဖြစ်သူ့ရဲ့မြတ်တာကိုဘုရားသခင်ကကျွန်တော်တို့ကိုပြသခဲ့တာဖြစ်ပါတယ်နောက်တမန်တော်ရှင်ပေါလုကပြောလဲယေရှုခရစ်ဟာတဲ့အပြစ်ရှိသောသူတို့ကိုကယ်တင်ဖို့လောကကိုကြွလာတယ်အပြစ်ရှိတဲ့သူတွေထဲမှာငါဟာအကြီးဆုံးလို့ပြောပါတယ်ကဘာပေါ်မှာအပြစ်သားတွေအားလုံးတန်းစီလိုက်ရင်ရှင်ပေါလုကနံပါတ်1နေရာကိုသူကယူထားတာဖြစ်တယ်ပြောချင်တာပါလေတိုးထိန်နေလူမှုအတိုင်းမှာအနှိမ့်ကျဆုံးလူဖျားကယ်နိုင်တယ်ကဲအပြစ်သားထဲမှာအပြစ်အကြီးဆုံးလို့ကိုခံယူထားတဲ့အသင်းတော်ကိုညှင်းဆဲခဲ့တဲ့သာသနာကိုဖျက်ခဲ့တဲ့ပေါလုသူ့လေဖျားသခင်ရဲ့ကြီးမြတ်တဲ့တည်င်းကောင်းကသူ့ကိုလည်းကယ်တင်ခြင်းပေးခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဒါကြောင့်အပြစ်ဘလောက်ကြီးခရစ်စမတ်တည်င်းစကားကအဲ့လူကိုကယ်တင်နိုင်တယ်ဘဝဘလောက်ပဲစုပ်ပြတ်ခရစ်တော်ရဲ့ခရစ်စမတ်တည်င်းစကားကထိုစုပ်ပြတ်တတ်တယ်လို့လူမှုတိုင်းကသတ်မှတ်တဲ့သူကိုလည်းကယ်တင်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဒါကြောင့်တည်င်းစကားနဲ့မထိုက်တန်သူမရှိတည်င်းစကားမှလက်လန်းမမီသောသူမရှိတည်င်းစကားသည်လူတိုင်းအတွက်ဖြစ်ပါတယ်ဒါကြောင့်ကျမ်းစာမှာကျွန်တော်အရန်သဘောကျတဲ့စကားစုတွေရှိပါတယ်အဲ့ဒါကဘာလဲမာသဲ28အပိုင်းငယ်19မှာသင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလေအဲ့မှာကျွန်တော်အနှစ်သက်တဲ့စကားလူမျိုးတကာဖော်ပြချင်တာပါလေကြီးမြတ်သောတည်င်းစကားကြီးမြတ်သောခရစ်စမတ်ရဲ့တည်င်းကောင်းသည်လူမျိုးတကာအတွက်ဖြစ်ပါတယ်ဖျားရှင်နာမသားရေးပုံကြည့်ပါစေကဲမာကု16:15မှာယေရှုဖခင်ကပြောလဲလောကီနိုင်ငံအရရက်ကိုသွားပါတဲ့တပည့်တော်တွေသင်တို့ဒီလောကီနိုင်ငံအရရက်တို့သွား၍အမှလည်းမတွေ့ရလေလောကီနိုင်ငံအရရက်ကြီးမြတ်တဲ့တည်င်းစကားသည်ကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းမှာမိတင်းနေထိုင်တဲ့လူသားတိုင်းနဲ့သက်ဆိုင်တယ်။နောက်ဘာပြောလဲတမန်တော်1:8မှာမြေကြီးစွန်းတိုင်အောင်တည်င်းစကားသည်အာရှတိုက်အတွက်ပဲမဟုတ်ဘူးတည်င်းစကားသည်ဥရောပအတွက်ပဲမဟုတ်ဘူးတည်င်းစကားသည်အာဖရိကတိုက်အတွက်မဟုတ်ဘူးတည်င်းစကားသည်ကမ္ဘာပေါ်မှာရှိတဲ့တိုက်ကြီးအားလုံးနဲ့သက်ဆိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ဒါကြောင့်တည်င်းစကားကမျက်ွယ်ပြုတဲ့လူသားတယောက်မှမရှိပါတည်င်းစကားကလက်လန်းမမီတဲ့လူသားတယောက်မှမရှိပါတည်င်းစကားကဂယုမဆိုင်နိုင်တဲ့လူသားတယောက်မှမရှိပါဘာလို့လဲခရစ်စမတ်ရဲ့တည်င်းကောင်းခရစ်စမတ်ရဲ့ကြီးမြတ်တဲ့တည်င်းစကားဟာလူသားတိုင်းနဲ့သက်ဆိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်ခရစ်စမတ်အခါသမယမှာကောင်းကင်တမန်ကတိုးထိန်တွေကိုထိုတည်င်းကိုလာရောက်ပြောခြင်းအဖြစ်ဘုရားကဘာကိုပြောချင်တာလဲဟိုးအောက်ဆုံးကလူတော်ငါကယ်တင်မှတော့ကျန်တဲ့လူတွေကတော့မပြောနဲ့တော့လို့ဘုရားကဖော်ပြချင်တာဖြစ်တယ်ဆိုလို့ချင်တာဘုရားသခင်သည်ဟိုအယုံညံ့ဆုံးလူကနေကိုဖြူစင်ဖြောက်မှတ်ပါလေလို့ထင်နေတဲ့ကိုကြီးမြတ်သောသူတို့တတ်မှတ်တဲ့သူတွေအကုန်လုံးကိုဘုရားကယ်တင်တာဖြစ်တယ်ဘုရားကအောက်ခြေသိမ့်ပြီးတော့မှဟိုအောက်ခြေကနေအမြင့်ကနေဘုရားကကယ်တင်တဲ့ဘုရားရှင်ဖြစ်ပါတယ်ဒါကြောင့်ခရစ်စမတ်ရဲ့တည်င်းစကားဟာကြီးမြတ်တဲ့တည်င်းစကားဖြစ်တယ်ဘာကြောင့်လဲအဲ့တည်င်းစကားခိုင်ခန့်တယ်ခရစ်စမတ်ရဲ့တည်င်းစကားဟာကြီးမြတ်တဲ့တည်င်းစကားဖြစ်တယ်ဘာလို့လဲအဲ့တည်င်းစကားဟာသက်ရောက်မှုအားကြီးတယ်လောကီနိုင်ငံအရရက်မြေကြီးစွန်းတိုင်အောင်
လူမျိုးတကဝေနေရတရဝအပေါင်းဆိုပြီးအဲ့တည်င်းကောင်းတော်မြတ်ရဲ့တက်ရောက်နိုင်မှုစွမ်းအားရောက်ရှိနိုင်မှုစွမ်းအားလက်လန်းမိနိုင်မှုစွမ်းအားသည်အံ့ဘွယ်တရေအံ့ဘွယ်မခံဖြစ်တဲ့အတွက်ကြောင့်ထိုတည်င်းစကားသည်အမတန်မှကြီးမြတ်တဲ့တည်င်းစကားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်နံပါတ်3နဲ့နောက်ဆုံးအချက်ကိုကျွန်တော်ဖော်ပြပေးချင်ပါတယ်တည်င်းစကားရဲ့ခိုင်ခန့်မှုအကြောင်းကိုကျွန်တော်တို့သိခဲ့ကြပြီတည်င်းစကားရဲ့တက်ရောက်မှုအကြောင်းကိုကျွန်တော်တို့သိခဲ့ကြပြီနံပါတ်3နဲ့နောက်ဆုံးဟာလေပထမ2ချက်လိုပဲအရေးကြီးတာဖြစ်ပါတယ်အဲ့ဒါကတော့တည်င်းစကားဤစိတ်ဆော်မှုရှင်လုကာခရစ်ဝင်ကျမ်းခန်းကြီးနဲ့အပိုင်ငယ်7ကနေ20အတွင်းမှာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ကောင်းကင်တမန်တွေကိုဟာလားတိုးထိန်တွေကိုကောင်းကင်တမန်ကဘယ်လိုမျိုးမှာအရှင်ရှုမွေးဖွားမဲ့တည်င်းစကားလာပြောတဲ့အခါမှာကျွန်တော်အားလုံးသိပါတယ်မာကုပညာရှိတွေကိုတော့ခြေကနေတဆင့်အရှင်ရှုစီခေါ်ဆောင်ခဲ့တာဖြစ်ပါတယ်သူတို့ဒီပညာရှင်များဖြစ်သောကြောင့်ခြေကိုမြင်တဲ့အခါမှာဒီမာကုပညာရှိတွေကခြေမြင်ရင်သူတို့ကတွက်ချက်ပြီးခြေမြင်ရင်တိုင်းတာပြီးခြေမြင်သူတို့ကတစုံတစ်ခုကိုဖွင့်ဟဖို့ဖွင့်ဆိုဖို့သူတို့ကစဉ်းစားနေတဲ့သူတွေဖြစ်တယ်မာကုပညာရှိတွေကိုခေါ်တဲ့အခါမှာခြေနဲ့ခေါ်တယ်တိုးထိန်တွေကိုခေါ်တဲ့အခါမှာခြေနဲ့မခေါ်ဘူးဗျဘာလို့လဲသူကပညာမှမတတ်တာကောင်းကင်မှာခြေအကြီးကြီးပြရင်လည်းတိုးထိန်တွေကပါပဲလေဟာမကြည့်စမ်းခြေအကြီးကြီးတစ်လုံးတွေပဲပြီးသွားမှာအဲ့ကြောင့်သူတို့ကိုကြတော့ရုပ်မြင်တန်ကြားစနစ်ညမမောင်ကြီးထဲမှာတိုးတွေကိုကြောင်းပြီးတော့မှနေနေတဲ့အမောင်တုထဲမှာနေနေတဲ့တိုးထိန်တွေရှိမှရုပ်ချီအလင်းရောင်ကရောက်လာပြီးကောင်းကင်တမန်ပေါ်ထွန်းတဲ့အခါမှာသူတို့လက်ဖြတ်သွားလိမ့်မယ်သူတို့ကတော့ရုပ်မြင်တန်ကြားစနစ်နဲ့ဘုရားကသူတို့ကိုခေါ်တာဖြစ်တယ်အဲ့ခါမှာအရင်ကြောက်တယ်သူတို့ကကျမ်းစာကျွန်တော်ဖတ်ပြမယ်နော်အလင်းရောင်ကိုမြင်တဲ့အခါမှာတိုးထိန်တွေကအလွန်အမင်းသူတို့ကြောက်ရွံ့တာဖြစ်ပါတယ်အဲ့ကြောက်ရွံ့တဲ့အခါမှာကောင်းကင်တမန်သူတို့ကိုပြောတဲ့စကားကျွန်တော်ဖော်ပြမယ်ပတ်ဝန်းကျင်၌တဲ့ထာဝရဘုရား၏ဘုန်းတော်ထွန်းတောက်သဖြင့်သူတို့သည်အလွန်ကြောက်ရွံ့ခြင်းသို့ရောက်ကြ၏အရင်ကြောက်တယ်အပိုင်ငယ်30မှာအလွန်ဝမ်းမြောက်ဝမ်းသာစွာတည်င်းကိုငါသည်သင်တို့အားကြားပြော၏တိုးထိန်တဲ့နှလုံးသားထဲမှာအကြောက်တရားဘလောက်ပဲကြီးစိုးကောင်းကင်တမန်တည်ဆောင်လာတဲ့ဝမ်းမြောက်စရာတည်င်းကောင်းရဲ့ဝမ်းမြောက်ခြင်းဟာသူတို့ရဲ့အကြောက်တရားကိုလွှမ်းမိုးသွားတာပဲဖြစ်ပါတယ်ဒီနေ့ချစ်တော်မိတ်ဆွေအပြစ်ဆိုတဲ့အရာသည်ခေတ်အဆက်ဆက်လူသားတွေကိုဘလောက်ပဲချိန်ချောက်ခဲ့ပါလေစေခရစ်စမတ်ရဲ့အရှင်ယေရှုခရစ်တော်ဘုရားကားတိုင်းမှာအသေးခံခြင်းနှုတ်နှံခြင်းထမြောက်ခြင်းအမှုကိုပြုပေးခြင်းအဖြစ်ကျွန်တော်လူသားတိုင်းသည်သေခြင်းရဲ့ချိန်ချောက်မှုအောက်မှာဒုထောက်အညံ့ခံပြီးကြောက်ရွံ့စရာမလိုတော့ပါခရစ်တော်သည်သေခြင်းကနေရှင်ပြန်ထမြောက်ပြီးသေခြင်းကိုအောင်မြင်ခဲ့ပြီးဖြစ်တဲ့အတွက်ကြောင့်သေခြင်းကိုကြောက်ပြီးတစ်သက်လုံးကျွန်ခံခဲ့ရတဲ့ကျွန်တော်တို့သည်သေခြင်းကိုကြောက်စရာမလိုတော့ပါအလွန်ကြောက်ရွံ့ခြင်းကိုအလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကလွန်ခဲ့တဲ့နှစ်ပေါင်း2000ကအနိုင်ယူလွှမ်းမိုးခဲ့တယ်လို့ဒီနေ့မှလည်းကျွန်တော်အသက်တာထဲမှာလည်းကျွန်တော်ထဲမှာရှိနေတဲ့အကြောက်တရားမှန်သမျှကိုခရစ်စမတ်ရဲ့အရှင်ခရစ်တော်ဘုရားသေဆောင်လာတဲ့ကယ်တင်ခြင်းတည်င်းကောင်းအဖြစ်လွှမ်းမိုးစီကြရအောင်ချုပ်ကင်စီကြရအောင်ဟာလားအနိုင်ယူစီကြအောင်လို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဟုတ်ပြီဒါဆိုကြည့်အောင်ကောင်းကင်တမန်ကတည်င်းစကားကိုအပိုင်ငယ်30မှာလာပြောတဲ့အခါမှာတိုးထိန်တွေကသူတို့ဘာလုပ်လဲဆိုရင်အပိုင်ငယ်15 16မှာသူတို့ပြောတဲ့စကားသွားကြကုန်အံဘယ်နဲ့မျိုးငါတို့သွားကြရအောင်ကောင်းကင်တမန်ပြောတဲ့တည်င်းစကားထဲမှာပါတယ်သူငယ်တော်ငါတို့ကြီးကြကုန်အံသွားကြကုန်အံကြီးကြကုန်အံဒီကနေ့ကျွန်တော်ပေးချင်တဲ့သတင်းစကားကပါလေပထမသူတို့ကြားပါတယ်ကယ်တင်ရှင်မေရှိယဟာလားယေရှုခရစ်တော်ဆိုတဲ့ကယ်တင်သောသခင်ဘယ်လိုမျိုးမှမွေးတယ်ဆိုတာကိုကောင်းကင်တမန်လာပြောတဲ့အတွက်ကြောင့်သူတို့ကြားပါတယ်အကယ်၍ကြားဤမသွားဆိုရင်တော့ကယ်တင်ရှင်ကိုသူတို့ဖူးတွေ့ပူဇော်ခွင့်သူတို့ရခဲ့မှာမဟုတ်ဘူးပြောချင်တာကြားတာလေးပဲအထက်တင်တယ်ကြားတာပဲရှိပြီအဲ့ကြားတဲ့အရာကသူတို့အသက်တာထဲမှာဘာမှအာနိသင်ပြမှာမဟုတ်ဘူးကြားတဲ့အရာကသူတို့အသက်တာထဲမှာဘာမှစေ့စော်မှုပေးနိုင်ခဲ့မှာမဟုတ်ဘူးဒါပေမဲ့သူတို့ဒီကြားတဲ့အရာကိုသူတို့ဒီယုံကြည်ခြင်းနဲ့သူတို့တုတ်ပြန်တာဖြစ်ပါတယ်ကဲငါတို့ကြားတဲ့သတင်းသူတို့ကြားရတဲ့ကြီးမဲ့တဲ့သတင်းစကားကကျွန်တော်ထင်တယ်တိုးထိန်တွေရဲ့အသက်တာကိုအကြီးကျယ်စေ့စော်တယ်တကယ်တော့တိုးထိန်အလုပ်ဆိုတာအမတန်မှအယောအစားကြီးတဲ့အလုပ်ဖြစ်ပါတယ်
都是表面有啊没表，都是表面那啥天呢？弄看啊没，喏，都听阿老个这个个开开简单了嘛。到ကျွန်တော်မြင်တဲ့တိုးပိုင်ရှင်တွေကလည်းတိုးထိန်တွေကိုအများကြီးခံမှာမဟုတ်သူတို့မှရှိတဲ့တိုးနဲ့ဟလာလုံလောက်တဲ့တိုးထိန်ပမာဏပဲခံမှာကဲဘယ်လိုမျိုးမှာသူငယ်တော်မွေးတာကိုသွားပြီးတော့မှကြည့်တဲ့နေရာမှာသွားတဲ့အခါမှာတိုးထိန်10ယောက်ရှိတယ်ဗျာကျန်တာထဲမှာတော့အားလုံးသွားလားမသွားလားမဖော်ပြဘူးနော်အကယ်၍အားလုံးသွားတယ်ဆိုရင်ဒီကြံခဲ့တဲ့တိုးတွေဝင်ပလွေတွေတောခွေးတွေဆွဲသွားနိုင်တယ်တခိုးတွေခိုးသွားနိုင်တယ်ကဲအားလုံးမသွားအောင်တော့ဟလာ10ယောက်ရှိတယ်9ယောက်သွား9ယောက်ကြံဒါမှမဟုတ်လို့ရှိရင်လည်း9ယောက်သွား1ယောက်ကြံမဲ့ဆိုပါစို့နော်ဒါလည်းကျွန်တော်ထင်အဆင်ပြေမှာမဟုတ်ဘူးတကယ်တော့တိုးနဲ့တိုးထင်းအရေးအတွက်ကကွက်တိရှိထားပြီးသားကွက်တိမှာကိန်းကနအနှဲငယ်ရုပ်တာနဲ့ကိုရော့တာနဲ့ကိုတိုးတွေမှာပြဿနာရှိနိုင်ဒါပေမဲ့ကြားတဲ့သတင်းစကားကတိုးထင်းတွေရဲ့အသက်တာကိုကြီးမားစွာစိတ်ဆော်ပါတယ်ဒီနေ့ချက်တော်မိတ်ဆွေတည်င်းကောင်းတော်မြတ်ဟာတည်င်းကောင်းတော်မြတ်ကိုကြားရတဲ့လူသားတိုင်းရဲ့အသက်တာကိုကြီးမားတဲ့ပြောင်းလဲမှုကြီးမားတဲ့စိတ်ဆော်မှုကိုခေတ်အဆက်ဆက်မှာပြုခဲ့တဲ့တည်င်းစကားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တို့တိတ်နေကြားတဲ့အခါမှာတို့ဘာလုပ်လဲပထမတို့ကြားတယ်အပိုင်ငယ်30မှာကောင်းကင်တမန်ပြောတဲ့အတွက်အပိုင်ငယ်15 16မှာတို့သွားတဲ့အတွက်ကြောင့်မာရိနဲ့ယောသတ်ကို၎င်းအပိုင်ငယ်16မှာသူငယ်ကို၎င်းတွေ့ကြ၏ဘုရားရှင်နာမတားရေးပုံကြည့်ပါစေအဲ့တွေ့တယ်ဆိုတဲ့နေရာမှာ found မတော်တဆသွားရင်းနဲ့ခရီးသွားဟန်လွယ်တွေ့တာမဟုတ်ဘူးရေရွယ်ချက်ရှိနဲ့ကိုလိုက်ရှာပြီးတွေ့သွားတာသူတို့တွေ့တယ်ကျွန်တော်ပြန်ပြောမယ်ကြားတယ်တွေ့တယ်ဒါဆိုရင်ကြားတာနဲ့တွေ့တာမှာကျွန်တော်မြင်ပါတယ်ရှေးပါမိဖျားလည်းပြောဘူးတယ်လေရှေးပါမိဖျားပါပြောဘူးလေရှောလမုန်ရဲ့တည်င်းစကားတွေကိုတဲ့ရှေဘပြည်မှာရှိတော့ကသူကြားဘူးတယ်အခုယေရုရှလင်မြို့ကိုရောက်လာတဲ့အခါမှာသူကြားခဲ့တဲ့တည်င်းတွေကသူမြင်ရတဲ့အရာတွေကိုတဝက်တောင်မမိဘူးလို့ပြောတာယောဘဝတ္ထုခန်းကြီး42မှာလည်းယောဘကပြောဘူးတယ်အရင်ကဖျားကိုကျွန်တော်နားနဲ့ကြားတယ်တဲ့အခုကျွန်တော်ဖျားကိုမျက်စိနဲ့မြင်တယ်တိုးထိန်တွေကကြားသောအဆင့်ကနေမြင်သောအဆင့်ကိုတက်လန်းသွားတာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေခရစ်စမတ်အခါသမယမှာခရစ်စမတ်ရဲ့အရှင်ရဲ့တည်င်းစကားကိုကြားယုံညနေပဲကျွန်တော်တို့က2020ခရစ်စမတ်ကာလကိုဖြတ်သန်းမှာလားခရစ်စမတ်တည်င်းစကားထဲမှာပါတဲ့အရှင်နဲ့နှစ်ဖူးတွေ့ဒူးတွေ့ပြီးတော့ထိုအရှင်နဲ့မေတ္တာရဖွဲ့ပြီးတော့ထိုအရှင်ရဲ့အသက်တာကိုအသက်တာထဲမှာလက်ခံရရှိပြီးတော့ထိုအရှင်နဲ့အတူလျှောက်လန်းတဲ့အတွေ့အကြုံကိုအသက်တာထဲမှာခံယူပြီးတော့ဖြတ်သန်းမလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ပထမကြားတယ်ကြားသောအရာကိုတုတ်ပြန်လိုက်တဲ့အခါမှာသူတို့မြင်ရတယ်အဲ့တည်င်းစကားကသူတို့ကိုကြားသောတည်င်းစကားကသူတို့ကိုမြင်ချင်လာအောင်စိတ်ဆော်တယ်မြင်ပြီးတဲ့အခါမှာလည်းကြားသောတည်င်းစကားကသူတို့ကိုဟောချင်လာအောင်ဆက်လက်ပြီးတော့မှစိတ်ဆော်တာပဲဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေကျွန်တော်အဲ့ဒါလေးကိုဖတ်ပြချင်ပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး2အပိုင်ငယ်7ပါနော်တွေ့မြင်ပြီးမှမိမိတို့ကြားသောထိုသူငယ်၏အကြောင်းစကားကိုအနှံ့အပြားပြောကြ၏ဟာလေလုယာကြားတာနဲ့မရပ်ဘူးနော်ခရစ်စမတ်ရဲ့အရှင်ရဲ့ခရစ်စမတ်တည်င်းကောင်းကိုခရစ်တော်ယေရှုလူစားတိခံတဲ့အကြောင်းကိုတိုးထိန်များကဆောစောကျွန်တော်ပြောခဲ့ပြီလေတိုးထိန်ဆိုတာတရားရုံးမှာတတ်သိခံခွင့်မရှိတဲ့သူတွေဒါပေမဲ့ကြီးမြတ်သောတည်င်းစကားကိုကြားသွားတဲ့အခါမှာကြီးမြတ်သောတည်င်းစကားကြောင့်သူတို့အသက်တာသည်ကြီးမြတ်သွားပြီးတော့ကြီးမြတ်သောတည်င်းစကားကိုလမ်းထဲမှာအိမ်ထဲမှာတလန်းဝင်တလန်းထွက်တအိမ်ဝင်တအိမ်ထွက်သူတို့သည်ကြားပြောသောသူများတတ်သိခံသောသူများတင်ဆက်သောသူများလက်ဆင့်ကမ်းသောသူများဝင်ငှသောသူများဖြစ်သွားတယ်ဆိုတာဒီနေ့တွေ့ရမှာဖြစ်ပါတယ်ယနေ့ချက်တော်မိတ်ဆွေကြီးမြတ်တဲ့တည်င်းစကားဟာကြီးမားတဲ့စိတ်ဆော်မှုတွေပါဝင်နေတဲ့တည်င်းစကားဖြစ်ပါတယ်ထိုတည်င်းစကားဟာမလိမ္မာသောသူကိုလိမ္မာစေတယ်ထိုတည်င်းစကားဟာချုံနှောင်ခံနေရတဲ့သူတွေကိုလွတ်မြောက်စေတယ်ထိုတည်င်းစကားဟာဝမ်းနည်းတဲ့သူတွေကိုဝမ်းမြောက်စေနိုင်တယ်ထိုတည်င်းစကားဟာရှုံးနေတဲ့သူတွေကိုအောင်မြင်ခြင်းပေးနိုင်တယ်ထိုတည်င်းစကားဟာနာဖျားနေတဲ့သူတွေကိုကျမ်းမာခြင်းပေးနိုင်တယ်ထိုတည်င်းစကားဟာဟလာရှုံးနေတဲ့သူတွေကိုအောင်မြင်ခြင်းပေးနိုင်တယ်လို့
အသက်တာမှာမျောလင့်ချက်မဲ့နေတဲ့သူတွေကိုလည်းမျောလင့်ခြင်းပေးနိုင်တဲ့သတင်းစကားဖြစ်ပါတယ်ဒီသတင်းစကားရဲ့စေ့စော်မှုဟာကြီးမားလွန်အားကြီးပါတယ်ကြီးမားလွန်အားကြီးပါတယ်ဒါကြောင့်တမန်တော်များကတမန်တော်ဝတ္ထုခန်းကြီး၄အပိုင်ငယ်20မှာသူတို့ဘာပြောလဲကျွန်တော်ဖတ်ပြမယ်နော်ဒီတသက်ခံခြင်းနဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်ငါတို့သည်ကြားလက်မြင်လက်ရှိသောအရာတို့ကိုမဟောမပြောဘဲမနေနိုင်ဟုထိုသူတို့အားဆိုကြ၏တမန်တော်ဝတ္ထုခန်းကြီး3မှာပေတရုနဲ့ယောဟန်အမိဝန်တဲကခြေမစွမ်းတဲ့သူကိုအနာရောဂါငြိမ်းပေးတဲ့ကိစ္စနဲ့လွတ်တော်မှာအခေါ်ခံရတယ်အစစ်ဆေးခံရတယ်နောက်ဆုံးနာဇရက်မြို့သားယေရှုရဲ့နာမနဲ့တရားမဟောရဘူးဆိုပြီးသူတို့ကိုချိန်ချောက်ပြီးတော့လွတ်တော်ကလွတ်လိုက်တယ်အဲ့ချိန်မှာပေတရုနဲ့ယောဟန်ပြန်ပြောတဲ့စကားပါလေငါတို့ဟာလူစကားနဲ့ဖျားစကားရှင်းလာရင်ဟဲ့လားသူတို့ပြောတဲ့စကားနော်တင်တို့၏စကားကိုတာ၍နားထောင်တော့ပေတရုနဲ့ယောဟန်တို့ကလည်းဖျားသခင်၏စကားကိုနားထောင်သည့်ထက်တင်တို့၏စကားကိုတာ၍နားထောင်တော့ဖျားသခင်ရှေ့မှာကောင်းမီမကောင်းမီကိုစင်ကြင်၍စီရင်ကြလော့မင်းတို့စကားနားထောင်တာနဲ့ဖျားစကားနားထောင်တာဘယ်ဟာနားထောင်တာပိုကောင်းမလဲစဉ်းစားပါနောက်သူဆက်ပြောတယ်ငါတို့ဒီကြားလက်မြင်လက်ရှိသောအရာကိုမဟောမပြောဘဲမနေနိုင်ဒီနေ့ချက်တော်မိတ်ဆွေခရစ်စမတ်ရဲ့အရှင်ယေရှုခရစ်တော်ဖျားလောကကိုတည်ဆောင်လာတဲ့လူသားတွေကိုဝမ်းမြောက်စေတဲ့အပြစ်သားတွေကိုကယ်တင်ပြီးပြီဆိုတဲ့ကယ်တင်ပေးမယ်ဆိုတဲ့ဟလာကယ်တင်လိုက်ပြီဆိုတဲ့သတင်းကောင်းတော်များဟာကြားရတဲ့လူသားတိုင်းရဲ့နှလုံးသားကိုကြီးမားစွာစိတ်ဆော်ပြီးအဲ့ဒီစိတ်ဆော်မှုကအသက်တာမှာဘလို့ထွက်ပေါ်လာလဲကိုရရှိတဲ့ခရစ်တော်အကြောင်းကိုမရသေးတဲ့သူတွေကိုပြန်ပြီးမပြောရင်မနေနိုင်လောက်အောင်ကျွန်တော်အထဲမှာကြီးမားစွာစိတ်ဆော်တဲ့သတင်းစကားဖြစ်ပါတယ်။ဒါတော့ချက်တော်မိတ်ဆွေ2020ခရစ်စမတ်အခါသမယမှာကျွန်တော်တို့လည်းကြီးမြတ်တဲ့သတင်းစကားရဲ့စိတ်ဆော်မှုနဲ့ပတ်ဝန်းကျင်မှာရှိတဲ့လူသားတွေကိုခရစ်တော်ရဲ့မြတ်တာနဲ့အပြစ်လွတ်ခြင်းကြောင်းပြောဖို့ရန်ကျွန်တော်ဒီနေ့ဖော်ပြတိုက်တွန်းခြင်းပါတယ်။ဖော်ပြတိုက်တွန်းခြင်းပါတယ်။ဒါကြောင့်တမန်တော်ရှင်ပေါလုကသတင်းစကားကြားပြောခြင်းနဲ့ပတ်သက်ပြီးသူကဘာပြောတယ်ယောမ1:14မှာသူပြောတဲ့စကားသူဘာပြောလဲလူအမျိုးမျိုးရဲ့အကျွေးဟာငါမှတင်နေတယ်ကြီးမြတ်တဲ့သတင်းစကားကိုလက်ခံရရှိတဲ့ရှင်ပေါလုကဘာသိလဲကြီးမြတ်တဲ့သတင်းစကားကသူ့အသက်တာထဲမှာနေရာယူပြီးစေ့စော်တဲ့အခါမှာသူဘာသိလဲကဲတင်ချင်းသတင်းကောင်းကိုကြီးမြတ်တဲ့သတင်းစကားကိုပြောဖို့ငါအကျွေးတင်နေတယ်ဒါကျွန်တော်တို့ကရက်ထဲရွာထဲမှာသွားလာတဲ့အခါမှာတွေ့သမျှလောကသားတွေဧဝံဂေလိသတင်းစကားကိုမကြားသေးတဲ့သူတွေကိုကိုယ့်ရဲ့အကျွေးရှင်လို့သဘောထားပြီးကျွန်တော်တို့မျက်နှာပူဖို့ကောင်းတယ်မျက်နှာပူဖို့ကောင်းတယ်ကျွန်တော်တို့လောကမှာတစုံတစ်ယောက်စီကကျွန်တော်ပတ်စံချီးထားရင်သူ့ရဲ့ပတ်စံကိုကျွန်တော်တို့တတ်မှတ်တဲ့အချိန်မှာမပေးနိုင်ရင်မပေးခဲ့ရင်ထိုသူနဲ့တွေ့တဲ့အခါမှာထိုသူကကျွန်တော်တို့ကိုလဲပင်းညစ်ပြီးအကျွေးမတောင်းပေမဲ့ကျွန်တော်တို့ကအလိုလိုအသက်တာထဲမှာသိငယ်တယ်မျက်နှာပူတယ်ဒီနေ့ချက်သွားမိတ်ဆွေလောကမှာရှိတဲ့အပြစ်သားအားလုံးဟာဧဝံဂေလိသတင်းစကားကိုမိတ်ဆွေစီကနေကြားဖို့ရန်အတွက်သူတို့ကမျှော်လင့်နေတာဖြစ်ပါတယ်။တနည်းအားဖြင့်ပြောဆိုမိတ်ဆွေရဲ့အကျွေးရှင်တွေနဲ့တူတယ်။ဒါကြောင့်ကိုဧဝံဂေလိမဝင်ငါရသေးတဲ့အပြစ်သားကိုတွေ့ရင်စိတ်ထဲမှာမျက်နှာပူစီခြင်းတယ်။မျက်နှာပူစီခြင်းတယ်။ဒါကြောင့်ရှင်ဘောလူဘာပြောလဲလူအမျိုးမျိုးရဲ့အကျွေးဟာငါမှတင်နေတယ်။ကြီးမြတ်တဲ့သတင်းစကားကိုကြားပြောရမယ်အကျွေးရှင်ဘောလူမှာတင်နေတယ်။နောက်သူကဆက်ပြောတယ်ယောမ1:15မှာရှင်ဘောလူဘာပြောလဲတတ်နိုင်တဲ့အတိုင်းငါဟောတယ်လို့ပြောတာ။သူဒီအများကြီးကိုဟောဖို့အကျွေးတင်ပေမဲ့အများကြီးကိုမဟောနိုင်သေးဘူးငါအေးစင်းနေမယ်လို့မလုပ်ဘူးဟောနိုင်တဲ့လောက်သူဟောတယ်လက်လန်းမီတဲ့လောက်ဟာလားအဝေးကြီးမှာသွားမဟောနိုင်ပေမဲ့အနီးမှာရှိတဲ့လူတွေကိုသူတစ္ဆာရှိဟောတယ်ဒါကြောင့်ရှင်ပေါလုဒီကြီးမြတ်တဲ့သတင်းစကားကိုဟောရန်အကျွေးတင်တယ်လို့ခံစားတဲ့လူတစ်ယောက်ဖြစ်တယ်ကြီးမြတ်တဲ့သတင်းစကားကိုဟောပြောဖို့ရန်တမန်တော်ရှင်ပေါလုကအမြဲတမ်းအစဉ်သင့်ရှိတယ်ယောမ1:16ရတမန်တော်ရှင်ပေါလုဒီကြီးမြတ်တဲ့သတင်းစကားကိုဟောပြောဖို့ရန်အတွက်ရှက်ကြောက်ခြင်းမရှိဘူးဖြစ်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေကြီးမြတ်တဲ့သတင်းစကားဟာမိတ်ဆွေကိုဘယ်လိုစိတ်ဆော်နိုင်လဲ။သတင်းကောင်းကိုပြောဖို့မင်းမှာတာဝန်ရှိတယ်ဆိုတဲ့အကျွေးရှိတယ်ဆိုတဲ့ခံစားချက်။သတင်းကောင်းကိုပြောဖို့မင်းအစဉ်သင့်ရှိပါဆိုတဲ့စိတ်ဆော်မှု။သတင်းကောင်းကိုပြောဖို့မင်းမရှက်နဲ့ဆိုတဲ့စိတ်ဆော်မှုကျွန်တော်အထဲမှာပြုနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေကြီးမြတ်တဲ့သတင်းစကားကဘာကြီးကိုရောက်လာတာနှစ်ပေါင်း2000ရှိသွားပြီဖြစ်ပါတယ်။ဆက်စဝါကျွန်တော်နေ့တိုင်းပိုင်းမှာပြောခဲ့တဲ့အရာကိုကျွန်တော်အဆုံးသတ်မယ်ဆိုရင် COVID-19 ကာကွယ်ဆေးပေါ်တယ်ဆိုတာကောင်းပါလေဒါပေမဲ့
တကဘာလုံးမှာရှိတဲ့လူအားလုံးတော့ဝမ်းမြောက်စရာတည်မဖြစ်နိုင်သေးဘူးအထူးသဖြင့်ဆင်းရဲတဲ့နိုင်ငံမှာရှိတဲ့နိုင်ငံသားတွေသူများနိုင်ငံဆေးထိုးတာကိုဓာတ်ပုံတွေကြည့်ပြီးကျွန်တော်တို့ကအားကြယုံကလွယ်ဘာမှမတတ်နိုင်အဲ့ကာကွယ်ဆေးကိုယ်တိုင်ကလည်းအာမခံချက်များများမပေးနိုင်ဘူးတရားထိုးရင်63ယောက်ဆေးအာနိသင်ပြမယ်95ယောက်အာနိသင်ပြမယ်တချို့ဆေးကတချို့က98ယောက်ဒါပေမဲ့ခရစ်တော်ရဲ့ကယ်တင်ခြင်းသတင်းစကားကတော့လူ100ရှိရင်100လုံးကို100ရာခိုင်နှုန်းတာဝန်ယူတဲ့သတင်းစကားဖြစ်ပါတယ်တိုးထိန်တွေကိုဒီသတင်းစကားကဟလာလက်လန်းမိတာကိုကြည့်ချင်းအဖြစ်ကဘာပေါ်မှာတော့ COVID-19 ကာကွယ်ဆေးကိုဆင်းရဲတဲ့နိုင်ငံတွေကအဝေးကနေပဲမျော်လင့်လို့ရပြီမဲ့ခရစ်စမတ်သတင်းစကားကိုတော့အဖြစ်သားတိုင်းလူသားတိုင်းကျေးဇူးတော်တတ်အဖြစ်အခကြေးငွေပေးစရာမလိုပဲနဲ့ယုံကြည်ခြင်းနဲ့လက်ခံလို့ရတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီသတင်းစကားကိုနားထောင်တဲ့ညီကိုမောင်မတွေထဲမှာခရစ်တော်မိမိအသက်ခင်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံသေးခြင်းမပြုတ်သေးတဲ့သူတွေပါမယ်ဆိုရင်ခရစ်တော်ဟာမိတ်ဆွေရဲ့ဟလာမွေးကလေးကပါလာတဲ့အပြစ်နဲ့ပတ်သက်တဲ့ဟလာအပြစ်အခါတည်ခြင်းဆိုတဲ့အဖိုးကတွေအားလုံးကိုကရာနီကတိုင်းထက်မှာပေးချေခဲ့ပြီးပြီဖြစ်တဲ့အတွက်ထိုအရှင်သည်မြုပ်နှံခြင်းကိုခံပြီးထမြောက်ပြီးဟလာကောင်းငင်တက်ကြွပြီးကောင်းကင်မှာမိတ်ဆွေအတွက်နေထိုင်မဲ့နေရာတွေကိုပြင်ဆင်ထားပြီးဖြစ်တဲ့အတွက်ကြောင့်ထိုခရစ်စမတ်ရဲ့အရှင်ကိုခရစ်စမတ်အခါသမယမှာကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံပါလို့ကျွန်တော်ဒီနေ့တိုက်တွန်းခြင်းပါတယ်ကဲခရစ်စမတ်ရဲ့အရှင်ကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကလက်ခံရရှိထားပြီးတဲ့ယုံကြည်သူတွေဒီတရားကိုနားနေမယ်ဆိုရင်လည်းကျွန်တော်နှုတ်ပတ်တော်နဲ့တိုက်တွန်းပါရစေတိုးထိန်တွေကကြားပြီးတဲ့အခါမှာသွားကြည့်တယ်ကြည့်ပြီးတဲ့အခါမှာထပ်ပြောတယ်ကျွန်တော်တို့ကဧဝံဂေလိသတင်းစကားကိုကြားပြီးကျွန်တော်ယုံကြည်ပါတယ်ယုံကြည်ခြင်းနဲ့တုတ်ပြန်တဲ့အတွက်ကြောင့်ဖခင်ကောင်းမြတ်ခြင်းဖခင်တတ်ဆွမ်းနိုင်ခြင်းနဲ့ဖခင်ကိုကျွန်တော်တို့ဒီဝိညာဉ်အသိအာယုံမှာမြင်ပြီးတဲ့သူတွေဖြစ်ပါတယ်ဟာလေလုယာကျွန်တော်ဘာလုပ်ရမလဲထိုအရှင်ရဲ့အကြောင်းကိုပတ်ဝန်းကျင်မှာကျွန်တော်တို့ကြားပြောရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကြားပြောရန်အကျွေးရှိတယ်လို့ခံယူကြရအောင်ကြားပြောဖို့ရန်အစင်သင့်ဖြစ်ကြရအောင်ကြားပြောဖို့ရန်မရှက်မကြောက်ကြပါနဲ့လို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဒီကုန်းချုပ်မယ်ဆိုရင်ကြီးမြတ်တဲ့သတင်းစကားဟာခိုင်ခန့်တဲ့သတင်းစကားဖြစ်တယ်ကြီးမြတ်တဲ့သတင်းစကားဟာတက်ရောက်မှုအားကြီးတဲ့သတင်းစကားဖြစ်တယ်ကြီးမြတ်တဲ့သတင်းစကားဟာစေ့စုံမှုပါတဲ့သတင်းစကားဖြစ်တယ်ထိုသတင်းစကားကိုလက်ခံရရှိထားသောသူများပြီးထိုသတင်းစကားကိုမိမိအသက်တာအားဖြင့်မိမိနဲ့ထိတွေ့ဆက်ဆံတဲ့လူမှုအတိုင်းဝိုင်းမှာဆက်လက်ပြီးတော့မှဝေငှကြားပြောခြင်းအားဖြင့်ဟလာကြားပြောကြပါစို့ဖြန့်ချီကြပါစို့လို့ကျွန်တော်နှုတ်ကပတ်တော်အားဖြင့်တိုက်တွန်းအားပေးခြင်းပါတယ်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာပြီးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏစတောင်းအပ်နှံမှုဖြစ်ပါတယ်ကြီးမြတ်တဲ့ဖဘုရားကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး2အပိုင်းငယ်8ကနေ20ထဲမှာပါတဲ့ခရစ်စမတ်သတင်းစကားအားဖြင့်သားတို့သည်နှုတ်ကပတ်တော်ကိုခံယူခဲ့ကြပါတယ်ခရစ်တော်ယေရှုဖခင်ရဲ့လူစားတိခံတဲ့သတင်းစကားဟာသတင်းတကာရဲ့အထွတ်သတင်းတကာရဲ့သတင်းကြီးမြတ်တဲ့သတင်းစကားဖြစ်ပါတယ်ထိုသတင်းစကားဟာခိုင်ခန့်ပါတယ်ဖထိုသတင်းစကားဟာတက်ရောက်မှုအားကြီးလွန်းပါတယ်ဖထိုသတင်းစကားဟာစေ့ဆော်မှုတွေပါနေတဲ့သတင်းစကားဖြစ်ပါတယ်ဒါကြောင့်ဒီသတင်းစကားကိုကြားထားတဲ့သားတို့အနေနဲ့ထိုသတင်းစကားရဲ့သားတို့အသက်တာကိုလက်မလွတ်ပဲနဲ့အတိတ်ကာလကသားတို့ကိုစုပ်ကန်ခဲ့တဲ့သားတို့အထိရောက်ရှိလာတဲ့ဖခင်ရဲ့မြတ်တာဖခင်ရဲ့ကြီးမားတဲ့ကျေးဇူးတော်ကိုနားလည်သဘောပေါက်ပြီးမိမိအသက်တာထဲမှာခံယူရရှိထားတဲ့ထိုသတင်းစကားကိုမိမိရဲ့နှုတ်ရှာပါးစပ်အသက်တာအဖြစ်ပတ်ဝန်းကျင်မှာမိမိကဲ့သို့မသိရှိသေးတဲ့လူသားများကိုပြန်လည်လက်ဆင့်ကမ်းကြားပြောခြင်းအဖြစ်သတင်းစကားရဲ့စေ့ဆော်မှုကိုဥပကာမပြုဘဲနဲ့သတင်းစကားရဲ့စေ့ဆော်မှုကိုကျိုးနွံစွာဝန်ခံပြီးတော့မှသတင်းစကားရဲ့စေ့ဆော်မှုနောက်မှာလိုက်ပါပြီးတော့မှသာသနာပြုတဲ့သူတွေဧဝံဂေလိဝင်ကားတဲ့သူတွေဖြစ်စေဖို့ဘုရားရှင်အသက်တာတည်ကိုကောင်းချီးပေးလဲမဆပါလက်တော်ထဲမှာခရစ်စမတ်ဒေသနာကြားနာခြင်းအဖြစ်ကိုရောကိုကိုးကွယ်တဲ့အချိန်တိုင်းကိုပြန်လည်ဆက်ကပ်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံတဲ့ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ